လူတို့ဒီပညာနည်းတော့ကြောင့်ဆုံးရှုံးနေအဲ့ဒီကျမ်းပိုက်လေးရင်တော့အောင်နော်နောက်ကဘတ်တော့ခွန်အားယူဝင်တော့ဟောရှိအနာဂတိကျမ်းဟောရှိနာဂတိကျမ်းခန်းကြီး၄အပိုင်းငယ်6ဟောရှိဟောရှိတည်နော်ဓမ္မဟောင်းလားဓမ္မတက်လားအဲတော့ဒီမှာနော်ဓမ္မဟောင်းနော်ဓမ္မတက်မှာတော့ရှာမှာဆိုနော်ဟောရှိအနာဂတိကျမ်းခန်းကြီး၄အပိုင်းငယ်6ဩရှိနာဂတိကျမ်းခန်းကြီး၄အပိုင်းငယ်6ဖတ်ကြည့်အောင်တွင်မာမလူတို့ပြညာနည်းသောကြောင့်ဆုံးရှုံးကြ၏သင်ပြီးပညာကိုပယ်သောကြောင့်ငါ၏ပရောဖက်ဖြစ်သောမရစေခြင်းကသင်ကိုအာပယ်၏သင်ပြာခင်တရားကိုမေ့လျော့သောကြောင့်သင်ဤသားသမီးတို့ကိုငါမေ့လျော့၏ဩဒီမှာပြောလဲဆိုတော့ဤတွေသားလူမျိုးတွေကိုငါလူတို့သည်တဲ့ပညာနည်းသောကြောင့်ဘာလို့လဲဆုံးရှုံးမယ်။ဩပညာနည်းတဲ့ခါမှာဆုံးရှုံးမယ်။ဘာပညာလဲ။ဘာပညာနည်းလို့စိုက်တွေးပညာ။အုတ်ချုပ်ရေးပညာလား။စစ်အတက်ပညာလား။အင်ဂျင်နီယာပညာလား။ဘာပညာနည်းတာလဲ။ဒီမှာအရေးကြီးပါပြီနော်။ပညာနည်းသောကြောင့်ဘာလို့လဲဆုံးရှုံးမယ်။ပင်သည်တဲ့ပညာကိုပယ်သောကြောင့်ငါရေဘရဟိအဖြစ်တို့မရောက်စေခြင်းကတင့်ကိုကပညာကိုပယ်တဲ့အကြောင်းတဲ့ရေဘရဟိအဖြစ်တို့ရောက်စေခြင်းကမရောက်စေခြင်းကတင့်ကိုကဘာလို့မလဲပယ်မယ်ရေဘရဟိအရာဘုရားမရောက်စေတော့ဘူးတဲ့ရေဘရဟိဆိုတာလူနဲ့ဘုရားနဲ့ဆက်ကြမှာဂျားကန်နော်ပို့ဖို့တနည်းအားဖြင့်ပြောမစွန်ဘုရားကိုမသိတဲ့သူနဲ့အသက်ရှင်တဲ့ဘုရားနဲ့ကိုကျွန်တော်ကဘာလို့ပြောရဆိုတော့မိတ်ဆက်ပြရရေဘရဟိဆိုတာအမဟောင်းကျမ်းမှာတော့အာယုံရဲ့အမျိုးတွေကပဲရေဘရဟိလို့လို့ရတယ်ကျန်တဲ့အမျိုးလို့လို့မရဓမ္မတိကာလမှာကျတော့ယုံကြည်သူတိုင်းကဘာဖြစ်လဲရေဘရဟိဖြစ်တယ်တခင်ယေရှုကိုယုံတဲ့သူတိုင်းကဘာဖြစ်လဲရေဘရဟိဖြစ်တယ်ရေဘရဟိဆိုတာကလူနဲ့ဖျားနဲ့ကြားထဲမှာမိတ်ဆက်ပြရတယ်တနည်းအားဖြင့်အဲ့ဒီရေဘရဟိရဲ့ဇကလုံးကိုလက်တင်ဘာသာစကားမှာပွန်ဒီဖစ်လို့အဲ့လိုသုံးတဲ့ဇကလုံးလုံးရှိအဲ့ဒီဇာတ်လုံးရဲ့အဓိပ္ပာယ်ကဘရစ်ဂျ်ရီဒါရေဘရဟိရဲ့သူ့ရဲ့မိန်းလေးပေါ့နော်သူ့ရဲ့အဓိပ္ပာယ်ကတဒါတိဆောက်ပြီးတော့သူ။ဩဘယ်လိုတဒါတိဆောက်လာလဲဆိုဖျားကိုမသိတဲ့သူနဲ့ဖျားအသက်ရှင်တဲ့ဖျားနဲ့သူဘာလို့ပြရလဲ။ဂျားကန်ဆက်ွယ်ပြရတော့သူကိုရေဘရဟိလို့ခေါ်ပါတယ်။ပညာကိုပယ်တဲ့ကြောင့်နဲ့ဖျားကအဲ့ရေဘရဟိရာကိုမရောက်စေခြင်းကမြို့မှာဘာလို့လဲ။ပယ်လိုက်မယ်။နော်ဖျားကမြို့မှာမခန့်တော့ဘူး။နော်ဒါကြောင့်မို့ဒါအရင်ရေးကြည့်ပါလေ။သီးပြားသခင်တရားကိုမေ့လျော့တော့ကြောင့်သီးသားသမီးတို့ကိုလည်းမလုပ်နဲ့ဖျားကိုမေ့လျော့တဲ့အခါမှာကျွန်တော်ရဲ့သားသမီးတွေလည်းဖျားမလုပ်နဲ့မေ့လျော့မယ်လို့ဖျားကပေါ်ပြတယ်။ဟောဒါကြောင့်မို့ပညာမလုပ်နဲ့အင်မတန်မှာအရန်ရေးကြည့်တယ်နော်ကျွန်တော်ဖျားသခင်ဘာပညာလဲဆိုတာကိုကျွန်တော်သိဖို့အင်မတန်ကြီးဘာပညာလဲတလားဖျားသခင်ကိုသိကြွခြင်းပညာဖြစ်တယ်လောကီပညာမဟုတ်တော့ဘာပညာလဲဖျားကိုသိကျွမ်းခြင်းပညာဒါကြောင့်မို့ကျွန်တော်တို့အတ္တဓာတ်ထဲမှာဖျားကိုသိကျွမ်းခြင်းပညာနဲတာနဲ့အတ္တဓာတ်ကဘာလို့ပြီလဲဆုံးရှုံးပြီဆိုတာမှတ်ထားလိုက်ပါဒါကြောင့်မို့ကျွန်တော်တို့ဘဝအတ္တဓာတ်ထဲမှာတချို့ကြောင်းကောင်းကောင်းတက်ခရရမယ်တချို့ကြောင်းကောင်းကောင်းမတက်ဘူးနော်တချို့ကတော့ဟာအင်္ဂလိပ်စာကောင်းကောင်းရမယ်တချို့ကတော့မရငါတို့ကြောင်းကောင်းကောင်းမတက်ခရပညာနဲတယ်ဘာမှစိတ်ကူးစရာမလိုပါဘူးနော်သင်မဘုရားသခင်ကိုသိချွန်ရတဲ့ပညာတစ်ခုပဲရှိသင်ဘုရားဘရောမှာမဆုံးရှုံးစရာဘူးကျွန်တော်ရတိုင်းပြီးကျွန်တော်လူလူဘရောမဆုံးရှုံးစရာဘူးဘာအရေးကြီးလဲထာဝရဘုရားကိုအဲ့ဒီသိချွန်ခြင်းပညာမရှိတော့ဘာပညာဝဲရှိရှိဘလောက်ပဲပညာတက်တက်ဆုံးရှုံးမိတာမှတ်ပြီးတော့ဒါကြောင့်မို့ဘုရားကိုသိချွန်ခြင်းပညာအင်္ဂတမှာအရေးကြီးတယ်နော်ကျွန်တော်ဆိုရင်ဘိုးငယ်လေးတဲ့အင်္ဂလိပ်စာသင်လာတာအခုတည်းအင်္ဂလိပ်စာမတက်ဘူးနော်ဒါမှအင်္ဂလိပ်စာတော့မတက်တာတော့ကျွန်တော်ရှောက်သွားနေတာပဲ။နိုင်ငံခြားလည်းရောက်တော့တခါတည်းကကျွန်တော်တရားဝင်တော့အရှင်ကူရောက်တဲ့ခါမှာလေစမ်းကြည့်တာပေါ့။တရားဝင်ကော်ဖီတွေပဲရှောက်ွယ်တောက်ကြည့်တာ။နော်။ကျွန်တော်အင်္ဂလိပ်စာအလောက်ထိသိမရဘူး။ဒါပေမဲ့ဖျားချင်တော့ဖျက်ထုံးညံတော့ပေးထားတယ်ဗျ။နော်။ကော်ဖီဆိုင်ကွာသူပုံလေးတွေရှိတာဟုတ်။နော်။တိတ်ထွေထူးမဟုတ်ဘာလို့လဲ
This one, Bibi. Why you never made this one? Bibi, just let you talk like that, Bibi. That my Bibi is doing. Do I any human thing? Ma, I spend time la. I do just go live in city. I not time la. Do I learn me yo? Me na just go cut me. Do me na do. Ma, he just go. Bro, ma, he just do job here, job here. I time la, bro. Ma, bro, do job la, ma do. Ma, bro, ma chua la, ma. Ma le, ma bi do. Bro, chua la, le. Ma ya, ma sa ka lo wa la, ma shi do job go, na ma. I lo ba lo le ma. Ma, do ka na niya bi niya bi le ya. Chua sa ka lo do job la, sa bi go. Everything is okay. Everything is okay. Okay. ตะกาไทยตัวล่ะไทยตัวแล้วตัวไทยมายอกตัวไทยสกาลงไม่เจอเลยเนี่ยน้อตัวปลีกรานไทยอันเดิมมาสกาลก่อนแล้วมีไทยปัญญาเอาเนาะออนไลน์แชทปัญญาเอาไว้ชื่อเอาสกาลงเนี่ยน้าก็เลยอันเดิมมาอ๋อไทยหลุนอยู่นี่ตลอดเนี่ยแหละอังกฤษอ่ะเต็มไม่เอาตรุไม่เอาก็จองแล้วไม่เอาเนาะอ้าวดีเสี่ยวเว่ยเมียตู่อันเดิมมาเดียวก่อนอันเดิมมาเดียวก่อนชื่ออ่ะตัวไทยอยู่แต่อ้าวสังเกตสิเดียว สังเกตสิเดียวอนาคตสังเกตมาออกมาเลยอนุสังเกตเอาไล่ขึ้นเนาะเนาะดีเสียคนละเกคนละเลยตัวเราหูสังเกตมาอนาคตสังเกตมาเสียวไม่เป็นสังเกตมาพี่ๆมองเนาะอาชีพสังเกตไม่ใช่เป็ดเนาะพอไปได้ยอมมาไม่ได้พอแล้วก็ปลิกโลเสียวไม่เปล่าหาไม่ได้ไม่เปล่าได้เนาะหาไม่ได้ไม่เปล่าได้ตัวนี้มาเลยไปหาแหล่งเลยนะพี่ก็เลยหาไม่ได้เลยอ้าวเนาะอันนี้ปัญญาเปล่าเปล่าแล้วมา ภาษาในไปตองเนาะฮะเมียมาเลยเมียเมียตามหลังอ่ะไปเหมเลยเนาะเนี่ยเมียมาเลยด้วยเนาะกูก็ไทยรู้เปลี่ยนด้วยเลยอ้าวเนาะมาเอ้าไอ้ช่องเนี่ยเมียตามหลังอ่ะไปเหมเลยเนาะกูเลยน้ําเลยดีอ่ะเลยน้ําเลยอ้าวน้าเลยเอาสะลงตะลงก็เปียวเสียไม่ตะลงเปียวเลยเปลี่ยนกูเปลี่ยนกูเลยอ้าวน้าเลยเอาอะไรเนี่ยเนาะเปลี่ยนสุดว่าเมียมาสิงาโกสุดว่าอังกฤษสิงาเปลี่ยนกูเปลี่ยนกูส่วนตะกูนี่เอาเปลี่ยนเมียมา เนาะดีๆอังกฤษจะรู้ว่าเนี่ยมาดูเราน้าเลยก็แค่เนาะเปลี่ยนโกสุดแล้วโอ้แท้น้าเลยดิตู้ตะโกมุยเพ่งกูบ่รู้แหละเปลี่ยนมาเอาบ่ล่ะเปลี่ยนโกบ่ล่ะแฮอ๋ออาชีพอ่ะตู้อดินาเนี่ยก็เลยอ๋องาเสียรอเนี่ยฉีเป็ดพี่ซอไอ้เพ่งกูเปลี่ยนอ๋อก็เปลี่ยนด้วยก็ดีเว้ยอ้าวตู้อดินาเนี่ยไม่ดีกว่ารอดีไซน์เนี่ยมันก็ยำมากว่าแหละงาเลยไทยสกาบ่ได้บ่รู้เยอะรู้เยอะบ่มีอะกูก็มาเปลี่ยนโกตะโลเนี
အရှိတ်ပေါ့ဟုတ်အဲ့လိုပဲခက်တန်းလန်းဆိုတော့တစ်ခါလေမျက်ရှင်ပြတ်လိုက်တစ်ခါလေပြန်တွေ့လိုက်ပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့ပထမတစ်ကောင်းလို့မျက်ရှင်ပြတ်မှာဆိုလို့ရှောင်ဝက်မဟုတ်တော့ဒီတစ်ခါတော့ဒီဆိုင်ကနေတော့ငါနားလဲရတော့ခုတော့မလုပ်အောင်လဲပြောမှရစဉ်းစားအရှိတ်နောက်ပါဗျာอินอซอซอวัตนอวัตสวาดาอนอนออีสวาอะชิซอสวาดาตองนอสวาดาเหมี่ยวอะชิหนาตองเหมี่ยวกะลาโดปี้เดดิเจ้ามาซาตินฮาเลยซอนออะชิหนาตองเหมี่ยวติดาซอยิงตู้โหเมไอ้ไซเกลโหจีอะชิเดเดจีบ่อนออะห่าวโยเจนอะชิเดเดจีอะชิสวาอีสนออีเอสอีดาชินอจีเดสวากะลุตอันโอเคลุตอันนออะห่าวไซเกลตองมาตูอะอีลุตอีลุตမသိရင်ခိုင်းစကားလို့ပါလို့နော်အီလော့အီလော့ဟာအေးဟောတယ်နော်โอเคโอเคဘောတနမှာဟာအဆင်ပြေတယ်ဗျာနော်အီလော့အီလော့နဲ့လေဟာလူရကြီးရောက်သွားတာဟောတခါလေးမှာဟောထိုင်းစကားလည်းမတက်ဘူးအင်္ဂလိပ်စကားလည်းမတက်ဘူးအဆင်ပြေတယ်အီလော့နဲ့အဆင်ပြေတာအီလော့အီလော့နော်မသိရင်ထိုင်းစကားလို့လို့ပါလို့လို့နော်အဲ့ဒါနဲ့ခီးရောက်သွားတာနော်တော့အင်္ဂလိပ်စကားသင်ရင်ကျွန်တော်ဆရာဝန်မင်းကြီးလာသင်မှရအောင်နော်ငါအဆင်ပြေတယ်နော်ကျွန်တော်ဒါကတော့ကျွန်တော်တို့ကလေဘာမှမတက်ဘူးဗျ။ဟာဒါပေမဲ့ဘုရားသခင်ရဲ့ကိုတိကျွမ်းတဲ့ခါမှာလေဘုရားကကျွန်တော်အသုံးပြုတယ်။ဒါကတော့ကျွန်တော်တို့ကလေဟောကျမ်းစာလေးတွေအများကြီးနားလည်လို့ဟာတကယ်ဘုဟုတုတ္တရအများလုံးလို့ဘုရားကျွန်တော်သုံးတာလုံးဝမဟုတ်ပါဘူး။လုံးဝမဟုတ်ဘူး။ကျွန်တော်ဘုရားကိုတိကျွမ်းသွားတဲ့ပညာပဲ။တမန်တော်ကြီးရှင်ပေါလုကသူ့ရဲ့ဘဝအတ္တဓာတ်ထဲမှာအင်မတန်မှဘုရားဘက်မှာစိတ်ကားကြီးတယ်။သူကသူ့ရဲ့နာမည်နှစ်မျိုးတော့ပထမကရှောလူနောက်တော့ဘာဖြစ်သွားလဲပေါ်လူရှောလူဘဝမှာရှောလူဘဝမှာ
ဖျားဘောမှာဘလောက်စိတ်အားကြီးလဲဆိုတော့ခရစ်ယာန်တွေကအဲဒီလောဝါကတိုင်းမှာသိသွားတဲ့ယေရှုကိုမေရှိယားပြီးတဲ့အခါမှာသုံးရမသုံးနေမှာဘာလို့လဲရှင်ပြန်ထားမြောက်တဲ့အသက်ရှင်တဲ့ဖျားလုံးဝမချက်ယူပါလာတရားမှာမေရှိယားကိုမျှော်နေတာငါတို့လူမျိုးကိုကယ်တင်မဲ့မေရှိယားကိုဘာလို့မျှော်နေလဲမျှော်နေတာဒါပေမဲ့ခရစ်ယာန်တွေကပြောလဲအဲ့ဒီမေရှိယားကလောဝါကတိုင်းမှာသိသွားတဲ့ယေရှုသုံးရမသုံးနေမှာရှင်ပြန်ထားမြောက်တယ်ဘလို့မှတော့ခံနိုင်တယ်တမန်တော်ရှင်ဘောလူကရှောလူဘူကသူကိုယ်တိုင်ဖာရီရှဲတယောက်ဖြစ်တယ်ဖာရီရှဲဆိုတာလေကျမ်းစာကိုအရင်ကြိုတော့ပောက်ပါပါအောင်မရကျမ်းစာလွတ်ရယူးတွေမှာတူရာဆိုတဲ့ကျမ်းစာများရှိတယ်ကဘာဦးကျမ်းထွန်မြောင်ကျမ်းဝိပုယျာကျမ်းတောလျာကျမ်းတရားဟောကျမ်းအဲ့ဒီကျမ်းစာကျမ်းကိုသူကတူရာလို့ခေါ်တယ်အဲ့ဒီတူရာဆိုတဲ့ကျမ်းစာကျမ်းကိုအလွတ်ရရှင်ဘောလူကအဲ့လိုလူစားမျိုးသူကကျမ်းစာကိုအလွတ်ရရုံကသူများကျင့်လာတဲ့သူကပို့ပြီးတော့မလုပ်နိုင်ရဲ့တပတ်ကန်းခါအောင်ကျင့်တယ်သူရဲ့ဘာသာတရားမထိနဲ့သူကအဲ့ဒီခရစ်ယာန်တွေကဒီယေရှုကိုမေရှိယမေရှိယပြောတော့သူတို့ဂျူးတွေကမေရှိယကိုမျှော်နေတာဒီလောကကနေတော့သိသွားတဲ့ယေရှုကမေရှိယမဟုတ်ဘူးအဲ့ဒီခရစ်ယာန်တွေလက်လိုက်ပြောနေတော့အဲ့ခရစ်ယာန်တွေဘာလုပ်လဲလိုက်တက်ပေါ်ဗျာလိုက်တက်တတိဘံကိုဘဲနဲ့ပေါက်တဲ့နေရာမှာဘယ်လိုရှိလဲရှောလို့ရှိတယ်တတိဘံကဝိညာဉ်တော်နဲ့ပြည့်ဝပြီးတော့တကယ်တော့တင်းတောက်ခုနှစ်ယောက်ထဲမှာတတိပန်းတစ်ယောက်ဖြစ်တယ်။ဒါပေမဲ့ तू ကဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါမှာအဲဒီတရားဟောတာတမန်တော်ဝုဒ္ဓမှာတရားဟောချက်အရှိဆုံးတရားဟောချက်တတိပန်းတရားဟောချက်ဖြစ်တယ်။ပေတရုဟောတာတော့ရှိသေးတယ်သူတရားဟောတယ်။ဟောကဘာဝင်လဲသူစဟောတာအာဗြဟံလောက်ကလည်းသူစဟောတာဒီဘက်သခင်ယေရှုတတ်တည်းမင်းတို့ဟာတဲ့ပရောဖက်တွေကိုလက်မခံဘူးအခုလည်းယေရှုကိုမင်းတို့ဘာလုပ်လဲလဲကားလိုက်တင်တက်လိုက်ပြီအဲ့ဒီမင်းတို့တင်တက်လိုက်တဲ့ယေရှုဆိုတာကယ်တင်ရှင်မေရှိယဖျားဖြစ်တယ်ဆိုတာကိုဟောလဲဟောမျိုးပြင်ကိုဆွဲထုတ်ပြီးတော့တတိပံဘာလို့လာလဲကြောက်ခင်းနဲ့ပြစ်တက်တာအဲ့ဒီပြစ်တက်တဲ့ခါမှာဂျူးတွေကအင်းကြီးနှစ်ထည်ဝတ်တယ်အထဲထဲမှာတစ်ထည်ရှိတယ်အပြင်မှာဝတ်ရုံတစ်ထည်ရှိတယ်အဲ့ဒီဝတ်ရုံဖားပါးကြီးနဲ့ဆိုပြစ်ကလာတိတ်အားမရဘူးအဲ့ဒီဝတ်ရုံနဲ့ငါ့ကိုပေးထားဒီမှာလာပေါ့လားပြစ်စမ်းအဲ့ကောင်ကျဲကျဲတော့ပြစ်အာရပါရပြစ်တက်ပြစ်အဲ့ဒီယေရှုကိုဖျားလို့ပြောတယ်တက်ပြစ်စမ်းဘသူကအားပေးတယ်ရှောလူပါအားပေးတယ်တနေ့မှာတမတ်တပ်ပြုတ်သွားရမယ်အဲ့ဒီခရိယန်တွေကိုသူကဖမ်းမယ်ခရိယန်တွေကိုထောင်ထဲချမယ်ဆိုတော့အမိစာတောင်းပြီးတော့သွားတဲ့လမ်းမှာအလင်းတိုင်းချလာပြီးတော့ဘသူနဲ့တွေ့တယ်အဲ့ဒီခရိယန်တွေပြောပြောနေတယ်ယေရှုနဲ့သူသွားတွေ့ဟာမျက်လုံးကြည့်လိုက်တဲ့အခါမှာအလင်းတိုင်းချလူပုဂ္ဂိုလ်တယောက်တွေ့ဘသူလဲတဲ့သူလမ်းမေးလိုက်ငါမင်းကြီးစဲတယ်ယေရှုပဲဟာခရစ်ယာန်တွေပြောတယ်ယေရှုဆိုတာတကယ်အသက်ရှင်တဲ့ဖခင်ဆိုတော့သူဘာလို့ပြောလဲမျက်စိနဲ့မြင်ရဟာတကယ်မြင်လိုက်တဲ့အခါမှာခရစ်ယာန်တွေပြောနေတဲ့ယေရှုကငါတို့ရဲ့ကယ်တင်ရှင်မေရှိယပါလားငါတို့မသိမနဲ့ပုံမှန်တင်သက်လိုက်တယ်လောကကရိုင်မှာတင်သက်လိုက်တယ်ဒါပေမဲ့အဲ့ဒီယေရှုကတော့ဘုရားငါတို့အပြစ်တွေအသေခံပြီးသုံးရမယ့်သုံးနေ့မှာရှင်ပြန်ထမြောက်ပြီးတော့အခုကောင်းကင်မှာရှိနေပါလားဆိုတော့သူမြန်တော့မဲ့ဘာလို့နေရလဲဒါရိုက်တွေ့နေရတွေ့နေရတဲ့ခါမှာအဲ့ဒီမြတ်စွာဘုရားပြောင်းလဲသွားတယ်။သူပြောင်းလဲသွားတဲ့ခါမှာသူအတက်တာလဲမှာသူအားလုံးသူစွန့်လာ။ငါကောသူ့ရဲ့ပညာ၊သူ့ရဲ့အကျင့်၊သူ့ရဲ့သီလ၊သူ့ရဲ့ကောင်းမှု၊သူ့ရဲ့ဘာသာတရားခံချက်ပေါ်မှာယက်တည်ထားတဲ့အဲ့ဒီပညာရည်ချင်းတွေအားလုံးကိုသူဘာလုပ်လိုက်လဲ။စွန့်လိုက်တယ်။သူအခုအမှုတော်ဆောင်တဲ့ခါမှာတမန်တော်ရှင်ပေါ်လို့ဖြစ်ပြောင်းလဲသွားတဲ့ခါမှာအဲ့ဒီပညာနဲ့မဟုတ်တော့ဘူးအဲ့ဒီလောကီပညာနဲ့မဟုတ်တော့ဘူးဘာပညာလဲအဲ့ဒီကျမ်းမှာကြည့်ရအောင်နော်ကောလိန္သုဩဝါဒစာပထမဆုံးကောလိန္သုဩဝါဒစာပထမဆုံးခန်းကြီးနှစ်ခန်းကြီးနှစ်ကောလိန္သုဩဝါဒစာပထမဆုံးခန်းကြီးနှစ်ပိုင်းငယ်လေးကနေခုနှစ်ထိပါမယ်နော်အပိုင်းငယ်လေးကနေခုနှစ်ထိပါမယ်ကျန်တာတွေ့ရင်အတူတူဖတ်မယ်နော်လေးကနေ၅ထိကိုရင်ဖတ်မယ်သင်တို့ဤယုံကြည်ခြင်းသည်လူပညာအားဖြင့်မတည်ဘုရားသခင်တကူတော်အားဖြင့်တည်စေခြင်းကငါ့စကားငါ့ဒေသနာသည်
လူပညာနဲ့ရှင်သောဖျားယောင်သောစကားနဲ့တကားရှိသည်မဟုတ်ဝိညာဉ်တော်ဤနမိတ်လက္ခဏာတကိုးနဲ့တကားရှိ၏အော်ကြည်တန်းမင်းတို့ရဲ့ယုံကြည်ခြင်းကတဲ့လူပညာအဖြစ်မတည်တဲ့လူရဲ့ပညာနဲ့ယုံကြည်ခြင်းကိုဝတ်တည်လို့မရဘူးတဲ့ယုံကြည်ခြင်းဆိုတာကလူရဲ့ပညာဟာဒါဖြစ်နိုင်လားမဖြစ်နိုင်လားလူရဲ့အုံနောက်အွေးခေါ်လဲသွားလို့လို့မရဘူးတဲ့ငါဟောပြောတဲ့ဒေသနာကလေတဲ့ငါစကားငါဒေသနာကတမန်တော်ရှင်ဘောတော်ကပြောလဲဆိုတော့လူပညာနဲ့ရှင်သောဖြောင်းယောင်သောစကားနဲ့တကွာရှိသည်ငါရဲ့အတွေးကောငါသင်ထားတဲ့အတွေးကောတွေပါရီရှဲဒီကျမ်းစာတွေကိုနားလေတယ်ဆိုတော့အဲ့ဒီပညာနဲ့ငါဟောနေတာမဟုတ်ပါဘူးတဲ့ဗန်ရှင်သောဝိညာဉ်တော်ဤနမိတ်လက္ခဏာတကိုးနဲ့တကွာငါဖျားရဲ့တကိုးနဲ့အထင်းတွေကဝိညာဉ်တော်ရဲ့မှားတာချင်းနဲ့ငါပါလို့လားခေါ်တာဒီနေ့ကျွန်တော်ရဲ့အသက်တာလည်းမှာလေကျွန်တော်တရားဟောတယ်ဆိုတာဟိုအတွေးခေါ်လေဒီဟိုအတွေးခေါ်လေရှောက်ပြီးတော့ကျွန်တော်ခေါ်တာမျိုးမဟုတ်ပါဘူးစာအုပ်တွေရှောက်ဖတ်ပြီးတော့အဲ့လိုပြောစာအုပ်ဖတ်ဖို့ပေါ့စာနဲ့ကျွန်တော်ခေါ်တာပေါ့စာတွေ့နဲ့မဟုတ်ကျွန်တော်အသက်တာလည်းမှာဖျားဖွင့်ပြရတဲ့အောင်ကျွန်တော်ပြောတာလေဝင်ငါဒီနေ့ကျွန်တော်စာနဲ့ဘဝရပြဿနာတက်တာပါရီရှဲတွေကလေကျန်းစာမဖတ်လို့ဖျားအလိုတော်လမ်းနဲ့လွဲတာမဟုတ်တော့ကျန်းစာဖတ်ပြီးတော့ဖျားအလိုတော်လမ်းနဲ့လွဲတာအဲ့ဒါပါရီရှဲလို့ခေါ်တယ်ကျန်းတဲ့ပုဂ္ဂိုလ်လို့ခေါ်တယ်သူတို့ကျန်းစာဖတ်လားမဖတ်လားဖတ်တယ်ဒါပေမဲ့ဖျားအလိုတော်လမ်းနဲ့ကိုလိုက်နေလားမလိုက်နိုင်ဘူးမလိုက်နိုင်ကျွန်တော်တို့ကကျန်းစာဖတ်တဲ့အဖွဲ့လားမဖတ်တဲ့အဖွဲ့လားเออเนาะเนาะพาริเชียเนี่ยผัดหลุล้วยตาเราก็เอ๊ะไม่ผัดหลุล้วยตาเนาะเนาะตึกก็ไม่กว่าละอูเนาะอะจ้างสาโกสาใต้ท้วยเลยอะไกลกระดานี่กวยออทีนี้คริสเตียนเราชุบกันเนาะไกลกระดานี่มาอะหมายีกูว่าแลอเมียวกูกวยได้อภเวกูว่าแลตากูกวยได้ภเวเนาะกูว่าแลวิญญาณเนาะกูว่าแลฮาเลลูยาอ๋อหูภเวจะเราแลงิงนี่แหละหูภเวจะเราแลဟာတော့မငြိမ်ပါတော့ဘယ်လိုလိုက်လိုက်ရမလဲမသိဘူးတော့ကျွန်တော်ကအခြားသောဘာသာဝင်တွေကနေဖွင့်နေကြည့်ပါဘယ်လဲမျက်စိုံတယ်နေတာဘာယုံလို့ယုံအောင်မလဲဟာခွင့်ရတယ်တို့ရှုပ်တယ်ဟာဟိုဖွင့်ရတယ်တို့ဖွင့်မှာအမှန်ဒီဖွင့်ရတယ်တို့ဖွင့်မှာအမှန်ခွင့်ရတယ်တို့ရှုပ်တယ်ဗျာမရှုပ်တာဘူးလေလားယေရှုကတော့ခရစ်တော်ကတော့လုံးဝမရှုပ်ခရစ်တော်လုံးဝမရှုပ်ရှင်းနေတာငါ့ကိုယုံကြည်ဟာရတရားမိတော့ငါအားလုံးလုံးဝပြီးသွားပြီကျွန်တော်ဘာလို့ရှုပ်လဲဘာလို့အဲ့လိုမျိုးခိုင်းနေပွဲပြီးတော့ဘာလို့ရှုပ်လဲစာနဲ့သွားလို့ပဲစာနဲ့သွားလို့စာကအရေးကြီးတယ်နော်စာအရေးကြီးတယ်စာအရေးကြီးမို့နော်ဒါပေမဲ့စာနဲ့သွားလို့ရလားစာနဲ့သွားလို့မရဘူးသူနဲ့သွားလားအသက်ရှင်သောပုဂ္ဂိုလ်တော်တည်းဟူသောယေရှုနဲ့သွားတယ်ကျွန်တော်ပြောပြမယ်ဘာသာတရားဆိုတော့ကဖခင်ကတတ်တတ်လူကတတ်တတ်ပဲဒါဘာသာတရားဆိုတော့ဖခင်ကတတ်တတ်နေတယ်လူကတတ်တတ်နေတယ်လူကအဲ့ဒီဖျားကိုကိုွယ်ဖို့အဲ့ဒီဖျားကြီးတွားဖို့ကိုကဘာလုပ်ရလဲစူးစမ်းတိဆောက်ပါလားတရားကိုဘာလုပ်ရလဲကိုကကိုကျင့်ရတယ်ဒါပေမဲ့သခင်ယေရှုကတတ်တတ်မနေဘူးသုံးရမြောက်သုံးနေမှာရှင်ပြန်ထားပြောက်ပြီးတော့တပည့်တော်နဲ့ရက်ပေါင်း40နေပြီးတော့ကောင်းကင်ကိုတက်ကြွသွားပြီးတော့ကိုကောင်းကင်မှာတက်နေပြီးတော့မင်းတို့ကကိုနေခဲ့တော့လုံးလုံးထားရဖျားလားမဟုတ်ဘူးငါဒီလေကက်ကဘာကုန်သီးတန်အောင်သင်တို့နဲ့အတူအစင်မပြတ်ရှိမယ်။ဘာအဖြစ်ရှိနေလဲ။ဗန်ရှင်းတော်ဝိညာဉ်တော်။ဖယားကမှလည်းတဲ့သေးမှာကြည်စမ်းဖယားကတသက်လူဝတ်တသက်မို့တော့နော်ဖယားကကျွန်တော်ခဲတယ်ဘာလို့လဲ။ဟာလာနေတာ။သင်ပေတော်တော်ဖယားကလည်းတူရှိနေတယ်ဖယားဖြစ်တယ်။ဟာအဲ့ဒါရင်အံ့ဩစရာ။သင်ရနေနေရပုံပုံမို့တော့။ကဘာမိုးမီဆက်ကြတော့ဖန်တင်တဲ့ဖယားသင်ရဲ့အထင်းထဲမှာလာအထင်းထဲမှာဆိုဘယ်ထဲမှာလာနေရ။နှလုံးထဲမှာလာကြောက်ကထဲမှာလာအစာအိမ်ထဲမှာလာသွေးကြောထဲမှာလာဖယားဘယ်နားမှာလာနေလဲ။ဟမ်သင်ရဲ့အတွင်ဝိညာဉ်ထဲမှာလာတယ်မမြင်ရတဲ့နံဝိညာဉ်ဖျားဖြစ်တော့ကြောင့်သင်ရဲ့နံဝိညာဉ်ထဲမှာဖျားပါလို့လေလာနေဒါကြောင့်ဖျားကိုကိုယ်ွယ်တဲ့အခါမှာနံဝိညာဉ်နဲ့၎င်းဘာနဲ့ကိုကိုယ်ွယ်ရမလဲသစ္စာနဲ့၎င်းကိုကိုယ်ွယ်ရမယ်ဖျားကကြောင့်အတွင်ဝိညာဉ်ထဲမှာလာနေတာဒါကြောင့်မို့သင်ဟာဖျားကင်ကျင်းမှုတဲ့လူနော်ပါမန်မဟုတ်ဘူးပါမန်မဟုတ်နော်ကိုကိုကိုပါမန်လို့မထင်နဲ့သင်ဟာဖျားကျင်းမှုတော့သူဟာအံ့ဩစရာကြီးတာအဲ့ဒါကြီးကဖျားချင်းကိုတော့သူကပြောတော့ကျွန်တော်ကလောကမှာဘာလို့လဲစားလို့လဲဆိုရင်အာဘုဘူလဲဆိုရင်အကျိုးတွေလည်းအများပြောတော့ဖျားချင်းမို့တယ်ဟာအာလို့ဆိုရင်နော်ဒီနေ့ဖျားချင်းမို့တဲ့လူကလေလောကကြီးအောင်တယ်လောကကိုအောင်တယ်ဆိုတာချမ်းမြမ်းတာတာကြွကြွဝဝအောင်အောင်မြင်မြင်အဲ့ဒါဘယ်ကျင်တာမဟုတ်ဘူး
လောကကိုအောင်တယ်ဆိုတာကဘယ်အခြေအနေမဆိုအဲ့ဒီအခြေအနေကအောက်မှာမရှိတော့ကျမ်းမှာလဲအေးဆေးပဲမကျမ်းမှာလဲအေးဆေးပဲကောင်းကောင်းစားလဲပြဿနာမရှိအဲ့ဒီပုံမှာမကျင်တတ်ဘူးကောင်းကောင်းမစားလဲဝမ်းမနေဘူးအဲ့ဒါလောကကိုအောင်တယ်လို့ခေါ်တယ်ဖျားရှိတယ်တဲ့ဒါကြောင့်မို့သခင်ရှိကိုယုံကြည်တဲ့သူပဲလောကကိုအောင်တယ်အမယုံတဲ့သူလောကကိုမအောင်ဒါကျွန်တော်တို့ဘုရားအသက်တာထဲမှာကျွန်တော်တို့ဖျားကလည်းအထဲမှာလာနေတာပဲအထဲမှာလာနေတတ်တတ်မို့တည်တတ်မို့ဖျားကတန်ရှင်းသောဝိညာဉ်တော်အာဖြင့်ကျွန်တော်ထဲမှာဘာလို့လဲလာနေတာအဲ့ဒီဖျားကကျွန်တော်ဘာလို့မဖျားလဲတာမာဆာမဖျားဂျေဇုပြုမယ်ဖျားဘာသာတရားဆိုဖျားကတတ်တတ်လူဘဝတတ်တတ်ဒါပေမဲ့ကျွန်တော်တို့သခင်ယေရှုခရစ်တော်ဖျားကတော့အဲ့လိုတတ်တတ်မဖြစ်ရဘူးဖျားနဲ့လူနဲ့အတူတူပါလို့လေလာနေဖို့အတွက်လူကသန့်ရှင်းမှရမယ်လူသန့်ရှင်းမှဖျားကလာနေလို့ဖျားသန့်သန့်ရှင်းတာဟုတ်ဒါကြောင့်မို့ကျွန်တော်တို့ကိုသန့်ရှင်းအောင်ဖျားကဘာလုပ်လိုက်လဲလက်ဝါးကားမှာကျွန်တော်အပြစ်တော့အသေးခံလိုက်တယ်ယုံကြည်သောသူရဲ့အထဲမှာသန့်ရှင်းသောဝိညာဉ်တော်လာနေလို့ရပါတယ်ဖျားသန့်ရှင်းသွားတယ်အော်ဆရာကြီးတိတ်မသန့်ရှင်းနေလို့ထင်တယ်ဘုန်းကြီးကဆရာဆန်းကြားလာတယ်ယေရှုခရစ်အသွေးတော်ဒီငါတို့ပြည့်ရှင်းကြပါလို့လေစေချောလိုက်ပြီဟိုမှာဒါနဲ့ဒီတယောက်ပြောတော့အားဆိုအပြစ်တွေအားလုံးကင်းသွားပြီမလားဒါမှဆရာရင်အကန့်တက်လေးတော့ကြံသေးတယ်နော်အကန့်တက်လေးတော့ကြံသေးတယ်ကျွန်တော်တို့ကဘယ်ပုံမှာသွားပြီးတော့အပြစ်ရှိရလို့ပြောတာလဲကိုယ့်ရဲ့လုံဆောင်ချက်တွေကိုပြန်ကြည့်တဲ့အခါမှာငါမနေ့ကပဲဒေါသလေးကထွက်သေးတယ်မနေ့ကပဲအိမ်ကကလေးပါလို့လဲဆဲလာလိုက်တာနော်နော်မနေ့ကပဲငါဒီလိုလာတော့ဟာသူများကိုကဲ့ရဲ့မိလိုက်သေးတယ်ကျွန်တော်ကကိုယ့်ရဲ့လုံဆောင်ချက်တွေပြန်ကြည့်တဲ့အခါမှာကိုယ့်ကိုယ်ကိုအပြစ်ရှိတယ်လို့ပြန်ပြီးတော့တတ်မှတ်လိုက်တကယ်တော့ကျွန်တော်တို့ကိုအပြစ်ကင်းတယ်လို့ဖခင်တတ်မှတ်တာကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းပေါ်မှာတတ်မှတ်တာလားယုံကြည်ခြင်းပေါ်မှာတတ်မှတ်တာလားဘုသူ့ကိုယုံလိုက်တဲ့ခါမှာအပြစ်ကနေကယ်ပေးတဲ့ယေရှုကိုယုံတဲ့ခါမှာဖခင်ကကျွန်တော်ဘယ်လိုတတ်မှတ်လိုက်လဲအပြစ်ကင်းတယ်လို့တတ်မှတ်လိုက်တယ်အဲကြောင့်မို့ကျွန်တော်တို့အထဲထဲမှာဘုရားနေလေဖခင်ကလာပြီအဲ့ဒီဖခင်ကကျွန်တော်တို့ကိုမဆာတယ်ဖခင်အဲ့ဒီဖခင်ရဲ့မဆာမှုနဲ့တမန်တော်ရှင်ဖို့လို့ကနောက်ပိုင်းမှာအသက်ရှင်တတ်တော့အစပိုင်းမှာအဲ့ဒီဖခင်ရဲ့မဆာမှုနဲ့သူအသက်မရှင်တတ်ဘူးသူရဲ့ညံနဲ့သူရဲ့အုံတော့နဲ့သူရဲ့သင်ထားတဲ့အရာနဲ့သူဖတ်ထားတဲ့အရာနဲ့သူကအသက်ရှင်သူရဲ့ပညာနဲ့အသက်ရှင်သူပညာနဲ့အသက်ရှင်တယ်မှာဖခင်လိုလမ်းနဲ့သူအလိုလဲလွဲသွားတယ်အဲတော့ပါရီရှင်းတွေကကျန်းစာဖတ်ရင်းနဲ့ဖခင်လိုလမ်းနဲ့ဘာလို့လဲလွဲတာမဖတ်လို့လွဲတာပေါ့နော်ဖတ်ရင်းနဲ့လွဲတာဘာနဲ့ဘာလို့လဲစာနဲ့ဘာလို့ဒီနေ့စာနဲ့တွားရမလားပုပ်ကိုတော့ယေရှုနဲ့တွားရမလားအဲ့ပုပ်ကိုတော့ယေရှုကတန်ရှင်သောဝိညာဉ်တော်အဖြစ်တင့်ထဲမှာလာတယ်နေ့ရက်စတိုင်းမှာတင့်ကိုလမ်းပြမှာဖခင်တဲ့ကိုမဆာမှာဖရားဖြစ်တယ်။တင့်ကိုကောင်းကြီးပေးမှာဖရားဖြစ်တယ်။တင့်ကိုအကျိုးတဲ့အလွတ်မြောက်စေမှာဖရားဖြစ်တယ်။တင့်ကိုအခက်ခဲတဲ့မှာညီတချင်းပေးမှာဖရားဖြစ်တယ်။ရောက်ရခက်နေတဲ့လောကကြီးထဲမှာတင့်ရဲ့အသက်တော်ကိုအောင်မြင်အောင်မဆာမှာဖရားဖြစ်တယ်။ကျွန်တော်ကအဲ့ဒီဖရားနဲ့တွားတတ်ဖို့လို့။အဲ့ဒီဖရားနဲ့မတွားတတ်သေးဘူး။ကျွန်တော်အသက်တာထဲမှာပြဿနာပဲ။ကျွန်တော်ကဝင်လေးပင်ပန်းနေစိုးရိမ်နေမှာဖြစ်တယ်။အဲ့တော့ဒီမှာတော့ရှင်ဘောလူဘာဆက်ပြောလဲ။ "तू အမှုတော်ဆောင်တဲ့ခါမှာတဲ့လူပညာမသုံးတော့ဘူး"တဲ့။လူရဲ့ညံနဲ့မဟုတ်ပါဘူးတဲ့အပိုင်းက6ခုနဲ့ဆက်ဖတ်ကြည့်အောင်ဘုသောနဲ့စုံနေသောသူတို့အားငါတို့သည်ပညာစကားကိုခေါ်ပြော၏ထို့သောဆိုသောလောကီပညာကိုမဆိုလိုပြည့်ပြောင်းတတ်သောလောကီမင်းတို့၏ပညာကိုမဆိုလိုဤကမ္ဘာမတည်မရှိမီငါတို့၏ဘုံတွေဖြစ်စေခြင်းကဖယားသခင်စီရင်တော်မူသောပညာနံနေသောအရာ၌ဖွက်ထားသောဖျားသခင်၏ပညာကိုငါတို့သည်ပြတာကြ၏အာကြည်စံငါတို့အခုဟောပြောတဲ့အခါမှာပညာနဲ့ဟောပါလေဒါပေမဲ့အဲ့ဒီပညာကတဲ့လောကီပညာမဟုတ်ဘူးပြည်ပြီးတော့ပျောက်တတ်တဲ့လောကီမင်းရဲ့ပညာကိုမဆိုလိုဘူးလောကီမင်းရဲ့ပညာစာနာမဏေနဲ့ဆိုင်တဲ့ပညာမဟုတ်လောကပညာမဟုတ်လောကမှာပညာရှိတယ်နော်ကျွန်တော်အထက်လမ်းအောက်လမ်းနော်ပညာတွေရှိတယ်နော်ကျွန်တော်ဟိုနေ့ကပဲတွေ့ခဲ့သေးတယ်နော်သူကအထက်လမ်းလားအောက်လမ်းလားဆိုတော့နောက်ပိုင်းတော့သူကလို့ဆိုတော့လေပြောင်းလဲသွားတယ်မနေ့ကပဲတယောက်တွေ့ခဲ့လောကီမှာလည်းသူ့ရဲ့ပညာတွေရှိတယ်နော်ပညာတွေရှိတယ်ဒါပေမဲ့အဲ့ဒီပညာလောကတော့အာပါပါလေးဟာပြေပြောင်းတဲ့တော့ပညာတဲ့ငါတို့သုံးတဲ့ပညာကဤကဘာမတည်မရှိမီငါတို့ဘုံတွေဖြစ်စီခြင်းကဘသူစီရင်တဲ့ပညာဖရာသခင်စီရင်သောပညာနတ်နေသောအရာ၌ဝတ်ထားသောဖရာသခင်ဤပညာကိုငါတို့သည်ပြသကြ၏ကြည်စံနတ်နေသော
အရာ၌ဖွက်ထားသောဘုရားသခင်၏ပညာလူရဲ့ပညာလားဘုရားရဲ့ပညာလားဒါကြောင့်ဣသရေလလူမျိုးတွေဒီပညာနဲ့တော့ဆုံးရှုံးတယ်ကျွန်တော်တို့လည်းပညာနဲ့တော့မဟုတ်လဲဆုံးရှုံးတယ်ဘာပညာလဲလူရဲ့ပညာလားလောကီပညာလားဘုရားရဲ့ပညာလားဘုရားရဲ့ပညာအဲ့ဒီဘုရားရဲ့ပညာနဲ့တဲ့အခါမှာကျွန်တော်မဟုတ်လဲဆုံးရှုံးတယ်အဲ့ဒီဘုရားရဲ့ပညာကတော့ဘုရားကိုသိကျွမ်းခြင်းပညာပေါ့ဘုရားကိုသိကျွမ်းခြင်းပညာဟိဘေဩဝါဒစာခန်းကြီးသုံးအပိုင်ငယ်အစစ်ဟိဘေဩဝါဒခန်းကြီးသုံးအပိုင်ငယ်တစ်စင်မှာဤသူတွေလားလူမျိုးတွေခါနန်ပြည်တဲကိုမဝင်ရဘူးလို့ဘုရားကကြေဆိုလိုက်ဘာလို့မဝင်ရလဲဆိုတဲ့အခါမှာပညာနည်းလို့ဖြစ်တယ်ဆုံးရှုံးသွားတယ်ပညာနည်းတော့ဘာပညာလဲလားလေ။နော်။ဘာပညာလဲလဲကြည့်အောင်။ ABL ဩဝါဒခန်းကြီး3အပိုင်းငယ်10ထိုလူမျိုးကိုမာယွန်းသည်ဖြစ်၍သူတို့သည်အစဉ်စိတ်တဘောမာယွန်းတက်ကြ၏။ငါဤအလေးလာတို့ကိုနားမလည်ကြဟုငါဆိုရ၏။အော်။ဤသူတို့လားလူမျိုးကိုဖျားဘာပြောလဲ။ငါယွန်းလေ။ယွန်းလေ။ဘာဖြစ်လို့လဲ။သူတို့ရဲ့စိတ်ကအစင်ပါဖြစ်လေ။မာယွန်းလေစိတ်ကဘောမာစိတ်ကဘောကဖျားပတ်မှာတတ်တတ်ထဲမရှိဘူးခက်ခဲကြုံလိုက်ဖျားကိုပုံကောအခက်ခဲကြုံလိုက်ဖျားကိုအပြစ်တင်ရောအဲ့ဒီအခက်ခဲကြားထဲမှာဖျားနဲ့တွားရမယ်အစားဖျားကြီးဘာကြောင့်ငါတို့ဖြစ်စီရအခုကဘာကြီးကိုကြီးပေါ့ဟိုကလူတွေဖျားကြီးတင်နေတခုခုဖြစ်လာတယ်ဘာလို့လဲစိတ်ကဘောဘာဖြစ်ပြီလဲမာယွန်းအေးဆင်းနေရတဲ့အချိန်တော့အမဲ okay ပဲတခုခုလည်းဖြစ်လာအောင်ဖျားကဘာလို့ဖြစ်လဲပြန်ပုံကံမာယွန်းလေဖျားပြောတယ်ဘာဖြစ်လို့လဲတဲ့ငါဤအလေးလာတို့ကိုနားမလည်ကြဘူးငါဆိုရရင်ဘသူရဲ့အလေးလာနားမလည်လဲဖခင်ရဲ့အလေးလာဆိုတော့ဘာပြောတာဖခင်ရဲ့သဘောတဘာဝဖခင်ရဲ့နိယာမဖခင်ရဲ့ဖခင်လုံးမအရာကိုသူတို့ဘာလို့လဲနားမလည်ဖခင်ဘာလုံးနေတာလဲသူတို့မသိဘာလို့မသိလဲဖះအလေးလာဆိုဖះရဲ့အထာပေါ့ဗျာအထာပေါ့တော့လူပြောက်ရဲ့အလေးလာဆိုတာလေအဲ့ဒီလူပြောက်နဲ့ပေါင်းတာမဲ့များမှာဘာလို့လဲသိတာအဲ့ဒီလူပြောက်ကစကားနဲ့တော့ပြောစရာမလိုဘူးသူမျက်နှာကြည့်တဲ့နဲ့အော်သူဘာလို့လဲနေသူဘာဖြစ်ချင်လဲဆိုတော့ဘယ်လိုလဲသိလားမသိလားသိတယ်အဲ့ဒါအလေးလာလို့ခေါ်တယ်ကျွန်တော်ဘာလို့ဖះရဲ့အလေးလာမသိဖះနဲ့မှမရင်းနေရဖះနဲ့မှမသိကျွမ်းဖះနဲ့သိကျွမ်းတော့မှဖះရဲ့အလေးလာဘာလို့လဲသိတာဖြစ်တယ်အေးသူတွေကလူမျိုးတွေကသူတို့ကိုးကွယ်တဲ့ဖခင်ကဘလို့ဖခင်မျိုးလဲဆိုတော့သူတို့မသိဘူးသူတို့ကိုးကွယ်တဲ့ဖခင်ကသူတို့တင်တာဟိုနတ်ဖခင်တွေလိုပဲထင်တာဘာလဖခင်တွေလိုပဲပူဇော်ပတ်သားမှာငါတို့ဘာလို့မလဲပြန်ကောင်းကြီးပေးမှာတခုခုမှားသွားရင်ဖခင်ငါတို့ဘာလို့မလဲရိုက်ပါဒီနေ့ခွင့်ရတော်များလဲဖခင်အဲ့လိုပဲထင်ရတယ်ဟုတ်လားမဟုတ်လားဆယ်ဘုရုထဲတာပြက်ကွက်သွားရင်အိမ်မှာတက်ရောက်တဲ့နေမောင်ဟာထင်နေကြည့်လားငါဆယ်ဘုရုမထည့်ပြီးလို့ဖခင်ငါတို့ဘာလို့မလဲတန်ခတ်ပြီတဲ့ဒါကြောင့်ဘုကားခလေးပါလို့လာလေနေမကောင်းတာဖြစ်မယ်ကျွန်တော်ဖះကဘယ်လိုပုံသွားတာလဲဖះကအခုခုမှားလာတယ်ဘာလို့လဲရိုက်မဲ့ဖះတန်ခတ်မဲ့ဖះအပြစ်ပေးမဲ့ဖះဟာကြောက်စရာကြီးဖះကပုံပေါ်တော့မှားနေဖះသိချစ်စရာကောင်းတာဖះသိမှားစားခြင်းနဲ့ဖះဒါပေမဲ့ကျွန်တော်ကဖះကပုံပေါ်တော့ဘာလို့လဲမှားဖះကမထည့်ရတော့ဖះကမှမတက်ဖះမှမတက်ဘာလို့လဲဖះကတော့ရိုက်ပါဖះကတော့တန်ခတ်ပါကျွန်တော်ဖះကပုံပေါ်လာရမှားတယ်ဤသူတွေလားလူမျိုးတွေပုံပေါ်လာရမှာလဲမှားနေတယ်ဗျာဖះတော့မလုပ်နဲ့ဖះကစိတ်ဆိုးရင်ငါတို့ဘာလုပ်မှာတတ်ပြစ်မှာဒါကြောင့်ဖះကမှားလို့မရအောင်အဲ့တော့ဖះကတို့ဘာလဲကူးဝယ်ရဟာကြောက်ကြောက်ရွံ့ရွံ့နဲ့ချစ်တဲ့စိတ်ပါသေးလားမပါတော့ဖះတကယ်တော့လေချစ်တဲ့စိတ်ရယ်လို့လုပ်ချင်တယ်ကျွန်တော်တို့ဆယ်ဖို့တို့ထဲတာဖြစ်စီကျွန်တော်ဖះကြောင့်တတ်တာဖြစ်စီကျန်းစာဖတ်တာဖြစ်စီအားလုံးကဘာစိတ်နဲ့ဖះလုပ်ချင်တယ်လဲသူ့ကိုချစ်တဲ့စိတ်နဲ့သူ့ကိုချစ်တဲ့စိတ်နဲ့ကျမ်းစာဖတ်သူ့ကိုချစ်တဲ့စိတ်နဲ့အလှူငွေထည့်ရသူ့ကိုချစ်တဲ့စိတ်နဲ့ဖះရောက်တက်ဒါပေမဲ့ကျွန်တော်ဘာစိတ်နဲ့အာကောင်းကြီးရလို့ကျမ်းစာဖတ်အောင်ဒါဒါမှမဖတ်ဖះရင်ကဘာလို့လဲဖះငါ့ကိုရဲ့နေမယ်အာကောင်းကြီးရလို့ဘာလို့အောင်လဲဖះရောက်တက်ရအောင်လဲကောင်းကြီးရလို့ဘာလို့အောင်လဲအလှူငွေထည့်အောင်ဘာလို့ဖះလို့ကျန်ကောင်းကြီးဗနေတကားလေးဘာလို့မလဲဖွင့်လှစ်ပြီးတော့ကောင်းကြီးမြင်လာအကုန်စင်သွန်းလောက်မှာငါပေးမှာဖះငါ့ကိုဘာလို့မလဲပြန်ပေးမှာကျွန်တော်ကအတွေးခေါ်တော့ငါပေးမှာဖះငါ့ကိုဘာလို့မလဲသင်ဘာမှမပွေးခင်နဲ့ဖရားတဲ့ဘာလို့ပြီးသားပြီးသားအဲ့ဒါကိုကျွန်တော်ကနားမလည်ဘူးကျွန်တော်တို့ထဲလိုက်မှဖရားဘာလို့မလဲ
ပြန်ပြေးမယ်အဲ့ဒီမာလခိမှာရေးထားတဲ့ကျမ်းပိုက်ကလေစုံစမ်းပါဆိုတဲ့အဓိပ္ပာယ်ကလေဖျားဘက်ကိုပြောချင်တာဖျားဘက်ကတင့်ကိုကောင်းကြီးပြေးမယ်စိတ်ချစမ်းပါဆိုတော့ပြောချင်တာဒါပေမဲ့လူရဘလို့သွားလာလိုက်လိုက်ငါတို့ပြေးပါဘုရားငါတို့ပြန်ပြေးအပေးယူဆန်တော့သွားလိုက်နားလို့ဒီနေ့ကျွန်တော်ပို့ဖို့လေဘုရားအပေးယူဆန်တဲ့ဘုရားမျိုးလုံးဝမဟုတ်နတ်ဘုရားတွေကိုပူဇော်ပသမှာကျွန်တော်ကောင်းကြီးပေးတဲ့ဘုရားမျိုးမဟုတ်ဘူးကျွန်တော်ဘာမှမပြည့်စုံခင်တည်းကကျမ်းစာတစ်ပုဒ်ကဘယ်လိုလဲဆိုတော့ငါတို့ဒီအပြစ်ရှိစဉ်မင်းခရစ်တော်ဒီငါတို့အတွက်ကြောင့်မဟုတ်လေသင်ကောင်းလို့ယေရှုလောဘကတိုင်းမှာသင်ခံတာလားအပြစ်ရှိစဉ်မင်းသင်ခံတာသင်ဘာမှမကောင်းအပြစ်ထဲမှာရှိနေစဉ်မင်းဘုရားအသင်ကိုချစ်လို့ဘာလို့လဲအသင်ခံတာဘုရားချစ်လို့တော့တပါးလို့သားတော်ကိုစွန့်တော်မူတည်တဲ့အောင်ငေါကြီးသားကိုဘုရားကချစ်လို့တော့ဒါကြောင့်မို့သင်ရလဲဘာပဲလုပ်လို့ဘာစိတ်နဲ့ဖြစ်ရမလဲချစ်တဲ့စိတ်နဲ့ဖြစ်ရမယ်ကျမ်းစာဖတ်တာဘုရားကိုချစ်တဲ့စိတ်နဲ့ဖြစ်ပါလေပေးလူတာဘုရားကိုချစ်တဲ့စိတ်နဲ့ဖြစ်ပါလေဘုရားရောက်တတ်တာဘုရားကိုချစ်တဲ့စိတ်နဲ့ဖြစ်ပါလေတခုခုရလို့သောစိတ်နဲ့မလုပ်နဲ့အဲ့ဒါမှားတော့ဘုရားသိတယ်နော်နှလုံးသားကိုသိတယ်ချစ်တဲ့စိတ်နဲ့လုပ်တာလားအာတခုခုရလို့သောစိတ်နဲ့လုပ်တာလားဤသူလားလူမျိုးတွေဘာကြောင့်ဆုံးရှုံးလဲခန္ဓာကြီးဘာကြောင့်ဝင်ရလဲဘုရားအလေးလာကိုနားမလဲစိတ်ကဘောပါလို့လဲမှားရွေးနေဘုရားအလေးလာကိုဘာကြောင့်နားမလဲဖះနဲ့မရင်းမိလို့ပေါ့ဖះနဲ့ဘာဖြစ်လို့လဲဒီနေ့ကျွန်တော်ခွင့်ရအတ္တလည်းမှာလဲဖះသခင်ကိုမရင်းမိတဲ့ခါမှာဖះဆိုတော့ဘလို့ဖះမျိုးလဲဆိုတော့ကိုမရင်းမိတဲ့ခါမှာကျွန်တော်တို့အတ္တလည်းမှာဆုံးရှုံးနေကျွန်တော်ကိုးကွယ်တဲ့ဖះကလေကျွန်တော်ကောင်းကောင်းနားလဲပေါ့တယ်ဖះလုံခိုင်းတော့ဖះမဟုတ်လုံပြီးတော့ဖះတယ်ပြောပြပြမလို့ကျွန်တော်ကိုးကွယ်တော့ဖះလုံခိုင်းတော့ဖះမဟုတ်ဘာလို့လဲဖះလဲဒီနေ့ဖခင်ကလူတွေကိုလောက်ဝေးရှည်နေတာဒါပေမဲ့လူတွေရဲ့ mindset မှာအဲ့ဒီကောင်းမကောင်းသိကျွမ်းရအပင်ရဲ့အသီးကိုစားပြီးကြတဲ့ကအခုခုဆိုလောက်ဖို့ပဲစလားကျွန်တော်ပြောချင်တယ်ကျန်းစာထဲမှာလောက်ဆရာတယ်အားကြီးပါဒါပေမဲ့အဲ့ဒီလောက်ရတဲ့အရာတွေဖခင်ကငါလောက်ပြီးမယ်ဒါပေမဲ့ကျွန်တော်ကဘုရားသခင်မလုပ်နဲ့ကျွန်တော်တို့လုပ်မယ်ဟာတော့အမှုတော်ဆောင်လာတာကငါဘုရားသခင်ပြောငါလုပ်မယ်ပေါ့ဘုရားသခင်ပြောငါဆက်ကြမယ်ဟာတော့တော့မူလောဆောင်တာပြန်လုပ်တာမဟုတ်ဘူးကျွန်တော်အမှုတော်စဆောင်တော့ရလေဘုရားသခင်ကိုလို့ပြောဆိုတော့ကျွန်တော်လုပ်ပါတော့ဘုရားသခင်ပြောတော့မျက်နေအမှုတော်ဆိုတာမင်းလုပ်တာမဟုတ်ငါလုပ်တာမင်းအထက်ရနေငါလုပ်ပါမင်းငါ့ကိုလုပ်ခွင့်ပေးပါကျွန်တော်ဘာမှနားလေအမှုတော်ဆိုတာကျွန်တော်လုပ်အောင်ဖြစ်တာတကယ်တော့အမှုတော်ဆိုတာဘုလုပ်တာဘုရားလုပ်တာဘယ်ရနေလုပ်တာကျွန်တော်အထက်ရနေလုပ်တာအခုတရားဟောနေတယ်အခုသင်တန်းတွေလိုက်ပေးနေတယ်ကျွန်တော်လုပ်နေတာမဟုတ်ဘူးအထက်ရဘုရားကမလုပ်တာလေလုပ်နေတာခရီးရတာလည်းမလေးနားနားလေဘုရားဖះလုတ်တော့နားလေကျွန်တော်ပြောပြအောင်အရင်ရိုးရှင်းကျွန်တော်တက်တာလည်းမတစ်ခါတည်းမှာကျွန်တော်ကငါလုတ်မှရမှာလေဒါကြောင့်ဖះအထက်ကနေလုတ်ပြီးကျန်းစာဖတ်ချင်သိရှိအောင်ဖះလုတ်ပြီးတာသူများအောင်ချစ်နိုင်အောင်ဖះလုတ်ပြီးတာအလူငွေဖြစ်နိုင်အောင်လည်းဖះပဲအမှုတော်လည်းမပေါ့ဝင်ဆက်ကနေတော့ဘယ်သူပဲလုတ်ပြီးတာဖះပဲလုတ်ပြီးတယ်ဒါကငါအသက်ရှင်ပြီးကြမှာခရစ်တော်ဖြစ်တယ်တဲ့တမန်တော်ရှင်ဘောလူကငါရှင်တာမဟုတ်ဘူးဘယ်သူရှင်နေတာလဲနာတယ်ခရစ်တော်အေးငါရှင်နေသည်အားလုံးပုတ်ခဲ့ရှင်မယ်ကောင်းတာလုပ်လည်းကအသွားပြီကောင်းတာလုပ်ကြတော့ဘုရားလက်မခံတော့ဘာရှင်နေကျွန်တော်ပြောပြမယ်ပါရီရှင်ကမကောင်းတာတော့မလို့အရက်မကောင်းဖဲမရမကောင်းတော့လောင်းကစားမလို့ပါရီရှင်ကပါရီပဲလုပ်တာကောင်းတာရေးလို့ဘုရားလက်ခံကျမ်းစာဖတ်တယ်လေအစာရှောင်တယ်တဲ့အလူငွေထည့်တယ်တဲ့ပြည့်ညက်တရားလိုက်ရှောက်တယ်ဘုရားလက်ခံလားကောင်းတာလုပ်မယ်ဘုရားလက်ခံလားဘာသဘောဖြစ်နေလို့ငါတော်ဘောဆိုတဲ့ဇာတိတဘောဖြစ်နေလို့ဖះလက်ခံလားလက်မခံဘူးငါတော်ဘောဆိုဖះလက်မခံကဘောဦးကျမ်းမှာလူနှစ်ယောက်ဖះတော်ရှိခိုးတယ်နှစ်ယောက်ရှိတော်ဘူးဆိုတယ်ဘယ်သူနဲ့သူလဲကာယိနာနဲ့အာဘိလာတယောက်ကအရက်ဆိုင်သွားပြီးတော့တယောက်ကဖះလာတာမဟုတ်ဘူးတယောက်ကအတင်းသွားပြောပြီးတော့တယောက်ကသူများကိုဟိုဒုက္ခသွားပေးပြီးတော့တယောက်ကပေါက်ကရသွားလို့ပြီးတော့တယောက်ကဖះလာရှိခိုးတာပေါ့နှစ်ယောက်လုံးဖះလာရှိခိုးတာနှစ်ယောက်လုံးဖះလက်ခံလက်မခံနေရာလုံးဖျားလာရှိခိုးတာနော်နေရာလုံးဖျားလာမကတရားဝယ်ဖျားလာကအာဘီလာနေသူဤပူဇော်စကားကိုဖျားခင်သည်ပမာဏပြုတော်မူဖျားလက်ခံတယ်ကာအီနာနေသူဤပူဇော်စကားကိုဖျားလက်မခံအရင်ကဖျားလက်မခံတာလူကိုလက်မခံတာပြီးတော့မှသူ့ရဲ့ပူဇော်စကားကိုလက်မခံဘာလို့ကာအီနာနေပူဇော်စကားကိုလက်မခံတာလဲကာအီနာကလေအသီးနဲ့ပူဇော်တယ်တဲ့ဖျားအသီးနဲ့မကြိုက်ဘူးနော်ဟောအာဘီလာပါလေတိုးတယ်ပူဇော်တယ်အော်ဘုရားတိုးသားတိုးခင်နော်ဘာဘီကျူဘုရားသခင်ကကြိုက်တာလားနော်အော်ဘုရားကြည့်လို့သွားမြင်အော်ဘုရားဘာဘယ်ပေါ်မှာဘုရားက
ဒီတယောက်ကိုဘုရားကတယောက်ကိုလက်ခံပြီးတယောက်ကိုငင်းပယ်လိုက်တယ်ဆိုတာဘယ်ပေါ်မှာလဲဟိဗေဆက်တဲ့အပိုင်ငယ်လေးကိုဖမ်းမှာအဲ့ဒီကြောင့်တွေ့ရဟိဗေဆက်တဲ့လေးမှာဘယ်လိုရေးလဲကျွန်တော်လိုက်ဆိုတော့အာဘီလာဒီကာအိနာပူဇော်သောရစ်ထက်ကာအိနာပူဇော်တာ၍မြတ်သောရစ်ကိုတာ၍မြတ်သောရစ်ကိုယုံကြည်ခြင်းအားဖြင့်ပူဇော်ဤဘာနဲ့ပူဇော်လဲကိုအားဖြင့်ပူဇော်တယ်လို့ရေးလားယုံကြည်ခြင်းအားဖြင့်ပူဇော်တယ်လို့ရေးလားကျွန်တော်ပြောမယ်နော်အပြင်ကတိုးอ่ะအပြင်ကရစ်ကောင်ပါအဓိကမကြောက်လို့မဆိုလို့အဲ့ဒီချက်ပူအဓိကကြတာတင့်အတွင်းနဲ့ယုံကြည်ခြင်းပူအဓိကကြမမြင်ရတဲ့တင့်ယုံကြည်ခြင်းပူပြီးတော့အဓိကကြဒါကြောင့်မို့အာဘေလကိုဖျားလက်ခံတာကအပြင်ကတိုးကြောက်လားအထဲထဲကယုံကြည်ခြင်းကြောက်လားအာဝိလာကအပြင်ကတူတော့ယူတော့ပါလေအထဲထဲမှာယုံကြည်ခြင်းမပိုင်ဘုရားလက်ခံပါ့မလားဘုရားလက်ခံဒါကြောင့်ဘုရားသခင်ကအာဝိလာကိုလက်ခံတယ်ကာရီနာကိုငင်းပယ်တယ်ဆိုတော့ကအာဝိလာရဲ့နှလုံးသားထဲမှာဘာပါသွားလဲယုံကြည်ခြင်းပါသွားတယ်ယုံကြည်ခြင်းနဲ့ပူဇော်တယ်ယုံကြည်ခြင်းနဲ့ပူဇော်တယ်ဆိုရင်အတိတ်ပဲကပါလေယုံကြည်ခြင်းနဲ့ပူဇော်တယ်ဆိုရင်အတိတ်ပဲကကိုလှုပ်ချင်တာလှုပ်တော့မဟုတ်ဘူးငါသဘောနဲ့လှုပ်တော့မဟုတ်ဘူးဖျားခိုင်းတဲ့တိုင်းဖျားသဘောတိုင်းလောက်တာဖြစ်တယ်။သူ့ရဲ့ပူဇော်ခြင်းကသူ့သဘောတိုင်းလားဖျားသဘောတိုင်းလား။ဘာဖြစ်လို့ကျွန်တော်တို့ပြောရလဲ။ယုံကြည်ခြင်းဆိုတာနဲ့ဘယ်ရလာလဲ။ကြားနာခြင်းရလား။ကြားနာခြင်းကဘယ်ရလာလဲ။ဖျားစကားလာလဲ။နောက်ကဘတော်။ယောမောအော်ရာစာခန်းကြီး30အပိုင်ငယ်18။ယုံကြည်ခြင်းကဘယ်ရလာလဲ။ကြားနာခြင်း။ကြားနာခြင်းကဒါတော့အာဝေလာသည်ယုံကြည်ခြင်းနဲ့ပူဇော်တယ်ဆိုတာကသူပူဇော်ခြင်းလားကိုပူဇော်တာလားဖခင်စကားကိုကြားပြီးတော့ဖခင်စကားတိုင်းလုပ်တာဖခင်စကားတိုင်းလုပ်တာဖခင်စကားကိုကြားပြီးတော့ဖခင်စကားတိုင်းလုပ်တဲ့အခါမှာသူ့ရဲ့ပူဇော်တကောင်ဖခင်ကလက်ခံတယ်ဒါကြောင့်မို့ဖခင်ကိုကိုးကွယ်တဲ့အခါမှာကိုးကွယ်တာကောင်းတယ်နော်ကိုးကွယ်တာမကောင်းတာမဟုတ်ကျမ်းစာဖတ်တာကောင်းတယ်နော်ကျမ်းစာဖတ်တာမကောင်းတာမဟုတ်ဒါပေမဲ့ဖခင်သဘောတိုင်းဖြစ်ရမယ်ကိုယ့်သဘောတိုင်းမဖြစ်ရဘူးကိုယ်သဘောတိုင်းလုပ်တဲ့ကာယိနာဘုရားလက်မခံပါဘူးညှိပယ်လိုက်ဟာကာယိနာတနာစရာလေဘုရားညှိပယ်ခြင်းခံရတယ်ဘုရားသခင်ကအခွင့်အရေးမပေးဘူးလား तू မသိလို့ဖြစ်မှာပေါ့ဘုရားစကားမကြားလိုက်လို့ဖြစ်မှာပေါ့ဘုရားအခွင့်အရေးပေးလားကဘာဦးရန်ခန်းကြီးလည်းလေးမှာပြန်ဖတ်ကြည့်ဘုရားအခွင့်အရေးပေးလားပေးတယ်ကာယိနာမင်းလောက်တော့မှားနေတယ်ကွာမင်းလောက်တော့မှားနေတယ်မင်းကအခွင့်အရေးပေးမယ်မင်းအိမ်ပြန်စရာမလိုဘူးတိုးချန်ထဲမှာပြန်ပြီးတော့တိုးရှာစရာမလိုဘူးရစ်ကောင်ကွာရှာစရာမလိုဘူးတကားနားမှာပါရှိတယ်ရစ်ကောင်ရှိတယ်ဒီတကားနားမှာပဲတဲ့မင်းအဲ့ဒီရစ်ကောင်ယူပါခဲ့လားတဲ့အဲ့ဒီရစ်ကောင်ကမင်းအတွက်အဆင်သင့်မလုပ်နေလဲဝင့်နေတယ်မင်းအလိုကိုလိုက်လိုက်မယ်အဲ့ဒီရစ်ကောင်ထဲကစီပြန်လာတိုးဝင်လာငါမင်းဘာလုပ်မလဲကောင်းကြီးပေးမယ်ဖယားသခင်ကသူ့ရဲ့စကားစံကိုပြောပြလာမပြောပြအောင်လားသူရဲ့အလိုကိုပြောပြလာမပြောပြအောင်လားဒါပေမဲ့ကာအိနာလှုပ်လားဖယားအပန်မကြားရလို့လားကြားရတယ်နော်ကြားရလို့ပဲဘာလို့ပြောလဲငင်းဆန်သွားငင်းဆန်သောသဘောသည်နှဆိုးနေပေါင်းပေါ်ခြင်းလို့ကျမ်းစာရေးတယ်ဖယားစကားကိုကြားမိမဲ့ကာအိနာဘာလို့ပြောလဲမပူဇော်ဘူးကွာငင်းဆန်ပဲငါပူဇော်ခြင်းတဲ့အတိုင်းကဘာလို့လဲပူဇော်မယ်ငါရှိခိုးခြင်းတဲ့အတိုင်းရှိခိုးမယ်ဖယားကောက်ဘာလို့အောင်ကောင်းကြီးပေးရမယ်ကောင်းတာလို့လည်းဖះလာမကောင်းဘူးဆိုရင်ကာယိနာကောင်းတာလို့တော့ဖះလာရှိကိုလာအရက်တော့တော့မဟုတ်ဘူးဒါပြန်လက်ခဏကောင်းတာဘာသဘောနဲ့လုပ်လို့ငါဆိုရဲဇာတိသဘောနဲ့လုပ်လို့ဖះလက်ခဏလက်မခံဘူးဒါကြောင့်မို့ကောင်းတာကိုငါသဘောနဲ့မလုပ်ပါဘူးဖះသဘောတိုင်းလုပ်ရတယ်ဖះကသူ့သဘောကိုမသိမှဆိုလို့နောက်တစ်ခေါက်တော့အခွင့်အရေးပေးတာမပေးဘူးလားပေးတယ်အဲ့ဒါကပုံဆောင်ချက်ရှိတယ်ပုံဆောင်ချက်ရှိအဲ့ဒီကဘာဦးမှာတကားနာမှာဝင့်နေတဲ့ရစ်ကောင်ဆိုတာဘုသူ့ပြောတာလက်ဝါးကတိုင်မှာအသိခံမယ်တခင်ယေရှုကိုပြောတာခမည်းတော်စီကိုတိုးဝင်ဖို့အတွက်တားတော်ယေရှုကလွဲလို့တခြားနီးလနဲ့တိုးဝင်လို့လုံးဝမရတော့ဘူးဝိသုလူဆိုတာအပြစ်သားဖြစ်ပါအာရမဲအေးဝါစပြီးအပြစ်ထဲကြောက်ရသွားသောကြောင့်အပြစ်သားသည်ယေရှုကိုယုံမှပဲခရီးနဲ့ပြန်ဆက်သွယ်လို့ရတော့အဲ့ဒီနီးလနဲ့လွဲလို့တခြားနီးလမရှိဘူးဒါဖရာသူ့နီလဲချပြဒါဒီနီလဲနဲ့မသွားအောင်ပဲတော့လက်ခံလားလက်မခံကာယိနာလက်မခံတဲ့အခါမှာကာယိနာဖရာရဲ့ဘာလို့ရှင်းခံရလဲညင်းပေခြင်းကိုခံလိုက်ရတယ်အဲ့ဒီကာယိနာကျမ်းစာဘယ်လိုကြီးလဲဆိုတော့နှဆိုးနဲ့ပေါင်းပေါ်တဲ့သူမာနနဲ့ဆက်ဆိုင်တော့သူကာယိနာကာယိနာဘူးနဲ့ဆက်ဆိုင်သွားလဲမာနနဲ့ဆက်ဆိုင်သွားတယ်မာနနဲ့ဆက်ဖရာစကားကိုညင်းပေတဲ့အခါမာနနဲ့
ဆက်ဆိုင်ပါတယ်။အဲ့တော့ကျွန်တော်တို့စီတိုင်းကောင်းတာလုပ်တယ်ဘုရားလက်မခံဘူး။အဲ့လိုပြောလို့ကောင်းတာမလုပ်နဲ့လို့မဆိုလို့တော့ကောင်းတာကိုဘာသဘောနဲ့လုပ်အောင်လဲ။ဝိညာဉ်သဘောနဲ့လုပ်အောင်။ဝိညာဉ်သဘောဆိုတာဘု து သဘော၊ဖရားသဘောဆိုတာ။ဇာတိသဘောဆိုတာဘု து သဘော၊ကိုယ်သဘော၊ငါသဘောဆိုတာ။ဒါကြောင့်မို့ကျွန်တော်တို့ကောင်းတာကိုဘု து သဘောတိုင်းလုပ်အောင်။ဖရားသဘောတိုင်းလုပ်အောင်။ဖရားသဘောတိုင်းမလုပ်ရင်လေအဲ့ဒါအတ္တမမှုဖြစ်သွားတယ်။အတ္တမမှုမသေးခန်းကြီးခုနှစ်အပိုင်ငယ်27မှာတခင်တခင်လို့တဲ့ငါ့ကိုရှောက်သောသူတိုင်းမလို့အောင်လေကောင်းဝင်နိုင်ငံကိုဝင်ရမှာမဟုတ်ဘူးတဲ့ငါခမီးတော်ကြီးဘာကိုဆောင်မအလိုကိုဆောင်မဘယ်ဝင်ရမလဲကောင်းဝင်နိုင်ငံကိုဝင်ရမယ်မင်းတို့အဲ့ဒီနေ့ကျငါ့ကိုပြောမယ်ဟာကိုလို့ရဲ့အခုနဲ့ကျွန်တော်ဘာလို့လဲဆုံးမဩဝါဒပေးတယ်အခုလိုပဲကျမ်းစာတွေသင်တယ်တရားတွေဟောတယ်ဘယ်သူဖွင့်လဲဘုရားဖွင့်တယ်နော်ယေရှုနာမနဲ့နော်ဆုံးမဩဝါဒပေးတယ်ကောင်းလားကျမ်းစာသင်တာကောင်းလားတရားဟောတာကောင်းလားမကောင်းတာလို့တော့လားကောင်းတာလို့တော့လားမထားတော့ကောင်းတာလို့တော့ဒါပေမဲ့တကယ်ရှိဘာပြောလဲကြည့်ကြအဆုံးမနတ်ဆိုးတွေဟိုတဲ့ဘုရားဖွင့်တယ်ဘာလို့လဲနေထုတ်တယ်တဲ့နတ်ဆိုးနေထုတ်တာကောင်းလားမကောင်းလားဟာနတ်ဆိုးဆိုတော့တော်တော်လူနေထုတ်လို့ရတာမဟုတ်ဘူးဒါဖရားအခွင့်ထဲမှာနတ်ဆိုးကထွက်တာယေရှုနာမနဲ့မှထွက်တာနတ်ဆိုးကပြီးတော့ကိုတော့ဖွင့်နေများစွာသောနမိတ်လက္ခဏာတွေမလုပ်လဲပြရတယ်မကြမ်းပါတော့သူ့ကိုကြမ်းမစေတယ်အာအခက်ခဲတွေစုပေါင်းပေးတဲ့အခါမှာပြည်တယ်လွားတယ်နမိတ်လက္ခဏာတွေအများကြီးပဲပြတာဒါပေမဲ့တခင်ရှိရပါတော့လေမင်းတို့ကဘာအလင်းမသိဘူးဆိုရင်မြန်မာစကားလေးပြန်ပါလားအခုမှမသိရဘူးငကိုရဲကမင်းတို့ကဘာလို့လဲမသိဘူးငကိုရဲကမသိဘူးလေဟာပြောလောက်လာတဲ့အရာတွေကမကောင်းတာတခုမှမဟုတ်တော့ကျမ်းသာသင်တယ်တရားဟောတယ်နတ်ဆိုးနေထုတ်တယ်ပြီးတော့ဘာလုပ်လဲနမိတ်လက္ခဏာတွေပြတယ်တလောက်ကောင်းတာတွေပဲလုပ်တာယေရှုလက္ခဏာလက်မခံကြောစဉ်းစားတယ်ဘာလို့ဘုရားကလက်မခံတာလဲနောက်ဆုံးကြောင်းဘုရားလေးအဲ့ဒီလိုကောင်းတာတွေလုပ်တယ်ကိစ္စကိုဘုရားကဘယ်လိုအမှုလို့ပြောလဲဓမ္မအမှုလို့ပြောလားအတ္တမအမှုလို့ပြောလားအတ္တမအမှုကိုပြည်သောသူတို့ငါထံမှာဖယ်သွားကြလို့ဟာအဓမ္မအမှုလေကြည်စမ်းကျမ်းစာတွေသင်တာတရားဟောတာနတ်ဆိုးတင်ထုတ်တာတလုံးပြီးနမိတ်လက္ခဏာတွေပြတာကိုယေရှုကပြောလဲအဓမ္မအမှုကမင်းတို့ငါးကြားပြန်သွားတာဟာကွာဗျာတပတ်လုံးကောင်းတာလုပ်ခဲ့တယ်ဖခင်လက္ခဏာလက်မခံဘူးခြေတော်ရောက်စီတိုင်းကျွန်တော်တို့ကတော့ဖခင်ရှိခိုးဖခင်လက္ခဏာထင်တာကျမ်းစာဖတ်ရင်ဖခင်လက္ခဏာထင်တာအလူငွေထည့်ရင်ဖခင်လက္ခဏာထင်တာဘာသဘောနဲ့လို့ဖခင်လက်မခံဇာတိတဘောငါသဘောနဲ့လုပ်ခဲ့ရမှန်တယ်ဖခင်လာမတာဘာသဘောနဲ့လုံးပါဝိညာဉ်သဘောနဲ့လုံးပါဝိညာဉ်သဘောဆိုတာဘာသဘောဖျားသဘောဖျားသဘောဖျားသဘောနဲ့မလုံးဖျားလာမတာဒါမို့ဒီဥပမာလေးမှာတကယ်ရှိကဘာပြောချင်တာလားကောင်းကင်နိုင်ငံရောက်ဖို့ဆိုတာတဲ့မင်းတို့ဘလောက်လောက်လောက်ကောင်းကင်နိုင်ငံမရောက်ဘူးတဲ့ကျန်းစာဘလောက်တင်တယ်တရားဘလောက်ဟောဟောနတ်ဆိုးဘလောက်နေထောင်းနေထောင်းငါနာမနဲ့ဘလောက်ပဲနမိတ်လက္ခဏာပြပြကောင်းကင်နိုင်ငံမရောက်ဘူးတဲ့အတိတ်ကလှုပ်ဆောင်ချက်အားဖြင့်ကောင်းကင်နိုင်ငံလုံးဝမရောက်နိုင်လုံးဆောင်ချက်တော့မဟုတ်တော့တကယ်ကြီးကြီးမားမားကြီးကျန်းစာသင်တာတို့တရားဟောတာတို့နတ်ဆိုးနေထုတ်တာတို့ဟာနမိတ်လက္ခဏာကအဲဒီလောက်ကြီးကြီးမားမားကြီးလုပ်လည်းကောင်းနိုင်ငံမရောက်ဘူးလေမင်းတို့ကအနေမသိဘူးဟာဘယ်လုံးဆောင်ချက်နဲ့မှကောင်းနိုင်ငံမရောက်နိုင်ဘူးမင်းတို့ရဲ့ဘယ်လုံးဆောင်ချက်နဲ့မှကောင်းနိုင်ငံမရောက်ကောင်းနိုင်ငံရောက်ဖို့ဆိုတာလူလုံးလို့ရလားလူတက်နိုင်လားဘုသူလုတ်ပေးမှရလဲ။ဒါကြောင့်မို့ကျွန်တော်ပြောပါလေ။ကျမ်းစာတအုံလုံးကလေဖခင်လုတ်ပေးတော့ဖခင်။လူတွေကလုတ်ဖို့စဉ်းစားတာ။လုတ်ဖို့စဉ်းစားတာ။ကျွန်တော်ကောင်းဝင်နိုင်ငံရောက်ဖို့တရားလိုက်ဟောပါလား။ကျမ်းစာလိုက်သင်ရပါလား။ဒီနေ့ကျွန်တော်ကောင်းဝင်နိုင်ငံရောက်လို့ကျမ်းစာသင်လို့တရားဟောလို့ကျွန်တော်လည်းဘုသူယုံလို့။ယေရှုဒီမှာရှိတဲ့ညီကောင်မရဆီလည်းဘုသူယုံမရောက်ဘူး။ယေရှုကိုယုံမရောက်ဘူး။ကျွန်တော်ရဲ့လုတ်ဆောင်ချက်နဲ့ရောက်မယ်လား။မရောက်နိုင်ဘူးမရောက်နိုင်။အဲ့လိုပြောလို့တရားမဟောတော့ဘူး။ကျမ်းစာမသင်ရတော့မဆိုလို့တော့ကျမ်းစာသင်ဖို့လို့လေတရားဟောဖို့လို့လေနှဆိုးနေဖို့လို့လေဒါပေမဲ့အဲ့ဒီလောက်ရမဲ့အရာတွေကိုဇာတိသဘောနဲ့လောက်ရပါလားဝိညာဉ်သဘောနဲ့လောက်ရပါလားဇာတိသဘောဆိုတာကိုယ်သဘောဝိညာဉ်သဘောဆိုတာဘုသူ့သဘောဘုရားသဘောဇာတိသဘောဆိုတာကိုယ်လောက်တာဝိညာဉ်သဘောဆိုတာဘုသူ့လောက်တာဒါကြောင့်မို့ငါသည်ကိုယ်တိုင်မရှိခရစ်တော်ဒီငါ၌ဒါကြောင့်အထဲထဲကခရစ်တော်လောက်ပါစေကျွန်တော်ဘုရားအမှုတော်ဆိုတာလေငါကကိုယ်လောက်ရမယ်ခင်ဗျာတကယ်တော့ဘုရားအမှုဆိုတာဘုသူ့လောက်တာကျွန်တော်ရှင်းသွားတာအဲ့တော့မှာအကျွန်တော်တို့ဘာတခုမှမဟုတ်ဘူးဘာမှဝါကျွားစရာအကြောင်းမရှိတော့ကျွန်တော်9မိနစ်စာသေးတာတွင်းတဲ့အခါမှာလေဘုရားကျွန်တော်တုံ့တယ်တခုမှကျွန်တော်တို့ကမဟုတ်ဘူးကျွန်တော်တို့ပြင်းတာကျွန်တော်အသိဆုံးပဲဒါပေမဲ့ကျွန်တော်ကျမ်းစာလေးပြင်နိုင်အောင်ရပ်ပါပါအတန်လေးတွင်းနိုင်အောင်လေ
တောင်းလျှောက်ဘူးလို့ကဖယားခွန်အားဗျဖယားကခွန်အားဝေချင်ဒီနေ့ဒီတရားဟောလိုက်ပါမဟုတ်ဘူးအားတော့ဖယားပဲလို့ပြောတာကျွန်တော်ကအဲ့ဒီဖယားကိုလောက်ခွေပဲပြောတာလေပြေးလိုက်တာဖယားကျွန်တော်အထဲရတယ်အကုန်လောက်ပြောတယ်တကယ်ရကန်တော့ကယေရှုတော့တကယ်ရကန်တော့ယေရှုလို့ပြောတာဟာအားဟောစရာကျွန်တော်အိမ်ဆောက်တဲ့ချိန်မှာဘေးနားမှာအိမ်ငားနေအိမ်ငားနေတဲ့ချိန်မှာကျွန်တော်ကညဘက်မှာအတန်သွင်းရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရက်ွက်ထဲမှာဈေးတယ်တော်များနေခင်ဗျအတန်သွင်းလေဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါလေအဲ့ဒါပဲရှိသေးတယ်အုံစင်းရေချိုချိုလေးဟာလာပြန်ရောဘလို့မှအတန်အမှောင်ဝင်တာဘလို့မှသွင်းလို့မရပြန်ချက်ခဏနေပြန်သွင်းဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်တို့ကဘတော်အားဖြင့်ခွန်အားယူဖို့ရန်အတွက်အဲ့ဒါပဲရှိသေးတယ်ဒံဝဲလေကြီးတွေဝဲလေဒံတွေဝဲလေကြီးတွေဝဲဟာသွားပြီတော့ဘလို့မှအတန်သွင်းလို့မရကျွန်တော်ကနေခင်ဗျအတန်သွင်းတော့စိတ်ရှုပ်လို့ညဘသူများတွေအိတ်တဲ့အချိန်မှကျွန်တော်အတန်သွင်းတယ်နော်ကျွန်တော်ပသိမ်ပါကျွန်တော်ဒီပသိမ်မှာရောက်တယ်မဟုတ်ဘူးဒီလိုမလာခင်ပသိမ်ရောက်တယ်ပသိမ်ရောက်ပြီးတော့မှကျွန်တော်တို့စင်ကူးရောက်တယ်စင်ကူးရောက်ပြီးတော့မှလဲစိတ်လဲစိတ်ပြီးဒီနေ့ညမှာဘာလဲကျိုးကြောင်ကျိုးကြောင်ပေါ့မယ်နော်ကျွန်တော်တောက်လျှောက်ပဲပြီးစံဆက်တယ်ဒါပြီးပြန်ရင်လည်းဟိုမှာဆရာကနေဝင်24 25ဟာဆရာဆိုင်လို့ဘာလဲအင်းကျွန်းသွားမယ်နော်တောက်လျှောက်ကျွန်တော်ခီးစင်နေရဒီစင်မှာဆိုတော့တော်တော်မအားတော့အဲ့ဒါပို့ဆိုးသွားပြီနော်ဒီစင်မှာဘယ်ရောက်တဲ့ကျွန်တော်တို့ကိုအသုံးပြုပါတယ်ဘလောက်ဒီခီးတွေသွားပြီးလုံနိုင်တာလေကျွန်တော်ခုံကဘယ်ဟုတ်မလဲဖျားခေါ်အောင်ဖျားရဲ့မဆာချင်းကြောက်ဝဲလုံနိုင်တာနှစ်မို့ဆိုအတန်တွေလည်းဝင်ပါမှခေါ်နိုင်မှာမဟုတ်တော့ကျွန်တော်တို့တရားခေါ်လဲအားပါရခေါ်မှကျင်းနေတာတော့ဟိုတူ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 တာမခေါ်တော့ဘူးသူအားနဲ့အဲ့လိုမျိုးခေါ်မှကိုလည်းခေါ်အားရသူကလည်းခေါ်အားရဒီရတဲ့အားလုံးကဖျားလုတာတော့ကျွန်တော်9မိနစ်စာတင်နေတာလုတ်တဲ့အခါမှာအဲ့ဒီပတ်တင်ရဆရာမွေးတယ်ဆံမက်လေးနဲ့ငကူတော့ဆရာဘူးတွေဆင်ပြီးရောလဲဖုန်းလေးနဲ့အတန်သွင်းတယ်ကျွန်တော်ကြားတယ်အခုဘယ်လိုလုပ်လဲအခုလေအဲ့ဒီတိုင်းပဲဟာဘယ်လိုဖြစ်လို့လဲတော့တခြားမိုက်တွေပါပဲမသုံးလားဟိုမလုံးကက်လို့လို့တော့ကျွန်တော်တော့ကလွယ်တယ်အဲ့ဒီဘူးတွေပုံပါလေဖုန်းလေးတင်ထားပြီးဒီဖုန်းရဲ့စပီကာနားမှာအသံသွင်းရအလွယ်ဆုံးပဲဘာမှမခက်ဘူးကျွန်တော်တော့ကအဲ့ဒီမိုက်တွေပါလုံးလိုက်ကျွန်တော်တော့ခက်ပြီးတော့လေအသံမသွင်းနိုင်တော့နော်ဒါကြောင့်ဖျားသခင်ရလေအများကြီးရှိမှမဟုတ်ပါဘူးတချို့ကငါအများကြီးရှိမှပေးလို့နိုင်တယ်ငါအရင်ချင်းတွေရှိမှဖျားတော့လုံးနိုင်မဟုတ်သိရှိတဲ့အရာလေးကိုဖျားတော့ဆက်ကလိုက်ပါဖျားသခင်သုံးသွားလားကျွန်တော်ဘာမှမရှိဘူးအဲ့ဒီဖုန်းလေးလုံးလေးနဲ့ကိုဗစ်ကာလမှာတော့ဆရာကြီးတို့မောင်ထွန်းကပင်ခါလမှာအစင်ထာရသလိုတော့ဗာလေပင်ခါလမှာအစင်ထာရတို့ဆိုတော့လေလိုင်းလေကျွန်တော်ကြတော့ဝေဒနာမှဒေဒနာတို့ဆိုတော့အဲ့လိုပြောင်းအောင်ဖြစ်နေတယ်နော်ဘာဖြစ်လို့ဆိုတော့သူများတွေဝေဒနာခံစားရတဲ့ကိုဗစ်ကာလမှာတော့ဒေဒနာတွေဖြစ်လာတာတော့ဘုံပြီးတော့ဖခင်ကဝေဒနာလေးတွေကနေပြီးတော့ဒေဒနာတွေဖြစ်သွားတယ်နော်ဟောကြားစရာဒေဒနာလေးတွေဖြစ်သွားတာနော်အဲ့တော့ဖခင်ရဲ့ကြီးစီတော်ဗျာနော်ကြီးစီတော်ကိုဗစ်ကာလလူတွေအများကြီးခေါ်ရရကျွန်တော်ညကြမှာအတန်သွင်းရသူများအိတ်တဲ့အချိန်ကျွန်တော်အိမ်ငှားနေတဲ့အချိန်မှာကျွန်တော်ရဲ့ဘေးနားမှာမိသားစုတစုရှိတယ်နော်ကျွန်တော်ညဘက်အတန်သွင်းမလို့ရှိသေးတယ်အတန်သွင်းလို့မရဖခင်ကထားရအကျေဟာသူဖခင်ကအကျေရတာခုနအိမ်ကြားရှိအိမ်ကြားဟာအဲ့သူရတော့ကျွန်တော်စောက်ရတာခုနနိုင်ဆိုသူကဖခင်ကရစောက်အဲ့သူပြီးကျွန်တော်လည်းပဲပြီးပြီလားဟေးဆိုအာရှင်းနိုင်ကြတာကျွန်တော်နဲ့ကျွန်တော်ကရာဇဂင်ကျေးဇူးတော်ချီးမွမ်းပါလေအကျော်ချပါဒါပေမဲ့အဲ့ဒီသားစုကကျွန်တော်အသက်သွေးကငြိမ်ပေးတယ်ဟမ်သူပြည့်ရှင်ခွေးချင်းလည်းကျွန်တော်ငြိမ်ပေးတယ်ဟမ်ပြီးသူပြီးကျွန်တော်နဲ့အိမ်ကကတ်နေတာကတ်နေတော့ကျွန်တော်ကပါအသက်သွေးတော့အဲ့ဒီမျိုးသမီးကမနက်တိုင်းမှာအဲ့ဒီကျွန်တော်အိမ်ရှိမှာညောင်ဝင်းတပိန်ရှိတယ်နှစ်ဆင်ခုရှိတယ်အဲ့ဒါမှသူအမြဲတမ်းအမိုးနဲ့ကျွန်တော်ထုံးတယ်ဒီအမိုးနဲ့ဘယ်သူကထုံးလဲဘယ်မို့ဘယ်အဲ့ဒီမျိုးသမီးဖြစ်သူကမနက်ဆိုရင်အဲ့နှစ်ဆင်မှာအမိုးနဲ့ကျွန်တော်ထုံးညာဘက်ဆိုသူပါလို့လေသူဖျားစားရုပ်ပြီကဲသူပြီးရောကျွန်တော်နဲ့ဟာကျွန်တော်အပန်သွင်းတဲ့အချိန်မှာအဲ့မိသားစုကငိမ့်အနာထားကျွန်တော်အိမ်ဆောက်ပြီးတော့ကျွန်တော်ဘက်မှာပြန်နေပြီးတော့တလားမလားလောက်ကြာတဲ့အခါမှာအဲ့ဒီမျိုးသမီးရဲ့သူ့သားလေးရောက်ဆရာနဲ့ကျွန်တော်ခရင်ပါလာလဲဝင်ကျင်လို့ဟာကျွန်တော်အံ့ဩသွားတယ်အဲ့ဒီမိသားစုကအခြားသောညီကိုပါလာဝင်လေဘလို့ဖြစ်လို့ခရင်ပါလာလဲဝင်ကျင်တယ်ဆိုတော့ကျွန်တော်တို့အံ့ပုံလို့မင်းခရီးဘာသာလဲဝင်တာတော့လွယ်ပါတယ်ကွာလို့ဘာသာဝင်တာတော့သိမခတ်ပါဘူးဒါပေမဲ့အရေးကြီးတာခရီးဘာသာလဲဝင်ဖို့ထက်မင်းယေရှုကိုယုံဖို့အရေးကြီးတယ်လို့ဘာလို့ဆိုဘာသာလူမကယ်ဘူးလို့ယေရှုကကယ်တာလို့ဟာတဲ့ဆရာလည်းကျွန်တော်သိတယ်တဲ့ယေရှုကကျွန်တော်အဖြစ်တော်တော်ဝါးခိုင်းမှာဆက်ပေးသွားတာတဲ့တုံးရမြောက်သောနေ့မှာသိခြင်းကနေရှင်ပြန်ထားတော့တာတဲ့အဲ့ဒီယေရှုကိုယုံမှကျွန်တော်တို့ကအပင်ငယ်မသွားရအောင်ကောင်းကင်နိုင်ငံသွားအောင်ကျွန်တော်တို့ကကိုယ့်အဖြစ်ကနေကိုလွတ်အောင်လုပ်လို့မရဘူးတော့ကျွန်တော်ထိုင်တရားဟောဟာအဟုတ်လိုက်လားမင်းကငါ့ကိုသိနေသေးတာနော်ဟာဒါဆိုတော့မင်းရပြီလို့ဒ
ဒါပေမဲ့အဲ့ဒီယေရှုကိုယုံတယ်ဆိုတဲ့အကြောင်းကိုလို့နှိမ့်ချင်းခံရတယ်လို့နှိမ့်ချင်းခံတယ်ဆိုတော့ဘာလို့ဘာသာဝင်တာမဟုတ်ခရစ်ယာန်ဘာသာလည်းဝင်တာမဟုတ်နှိမ့်ချင်းခံတယ်ဆိုတာယေရှုကိုယုံတဲ့အကြောင်းကိုဖျားရှိသူချင်းမှာဘာလို့လဲဝင်ခံတာလို့တနည်းအားဖြင့်သက်သေပြတာပေါ့ကွာလို့ကျမ်းစာတစ်ပိုဒ်ကဒီလိုရှိတယ်လို့မင်းကလူရှိမှမဟုတ်ဝင်ခံရင်လို့ခမီးတော်ရှိမှငါမျိုးပြန်ဝင်ခံမယ်လို့ယေရှုပြောတဲ့စကားမျိုးရှိတယ်လို့ဒါကြောင့်လူရှိမှမင်းဘာလို့လို့လဲယေရှုကိုဝင်ခံဖို့လို့လားလို့ဟာဆရာလည်းဆရာလည်းပြောနှိမ့်ချင်းခံတယ်ကျွန်တော်ဝင်ခံမယ်တဲ့ယေရှုလူရှိမှလည်းတကယ်ရှိလို့ယုံကြည်ကြောင်းတယ်အေးကောင်းပြီလို့ဆရာပြန်ချင်းမယ်သူပြန်သွားတပတ်တပတ်လုံးပြီးတော့သူ့အမေရောက်လာပြောင်းဆရာကျမလည်းခရီးရပါမှာလည်းဝင်မယ်ဟာတားမိတယ်ဆိုလို့ဘလို့ဖြစ်တာလဲဟောဟာတဲ့ဆရာတဲ့ဆရာဟိုဘက်မှာတရားဟောတဲ့အချိန်မှာကျမတို့ကခိုးနားတော့နေတာဟာကျွန်တော်ကဒီဘက်မှာအတန်ဆွေးတာဟိုဘက်ကမိသားစုဘာလို့ရလဲယေရှုကိုရတယ်ပြောင်းလဲသွားဟာအော်ဆယ်ကျွန်တော်တပူးတကလည်းယေရှုကိုယုံတော့ဘာညာတပူးတကတော့ပြောတာမဟုတ်ဘူးအတန်ပဲသွင်းတာဟိုဘက်ကမိသားစုကကြားပြီးဘာလို့ရလဲပြောင်းတော့ဘုရားကြည့်တော့ဘာသာလို့လဲမျက်နေရည်နဲ့လူတွေပြောင်းနေတာမင်းကြောင့်တော့မဟုတ်ဘူးမင်းတရားဟောကောင်းလို့မင်းပြောနိုင်လို့လုံးဝမဟုတ်ဘူးအဲ့ဒီနှုတ်ကပတ်တော်အားဖြင့်သူတို့ဘာလို့ဆိုရလဲပြောင်းလဲစေတာဘယ်ဟာပြောင်းလဲစေတာဖယားစကားကလူတွေကိုပြောင်းလဲစေတာမင်းကြောင့်လုံးဝမဟုတ်ဘူးကျွန်တော်သဘောပေါက်သွားတယ်ကျွန်တော်တို့သွားလဲတရားမဟုတ်အတန်လေးပဲတွေ့တာဟုတ်ပါမိသားစုဘာလို့သွားလဲယေရှုကိုလက်ခံသွားတယ်ဟာဒါပေမဲ့တော့အခြားသောဘာသာဝင်ကနေတခင်ယေရှုကိုလက်ခံတာတော်တော်ခက်တယ်ကွာလူတိုင်းကယေရှုကိုယုံကြည်ရင်ခရစ်ယာန်ဘာသာလည်းဝင်တယ်ဆိုပြီးတော့ပဲအကြံဉာဏ်သိတာဟုတ်ဘာသာပြောင်းတယ်လို့ပဲသိတဲ့ခါကျတော့သူ့အဖွာရောက်ချလာဟဲ့နေတို့ခရစ်ယာန်ဘာသာလည်းဝင်မယ်ဆိုငါတို့အမျိုးထဲမှာတယောက်မှခရစ်ယာန်မရှိဘူးနော်အင်္ဂလိပ်ဘုရားလားမသိကရင်ဘုရားလားမသိနော်နေတို့ကအဲ့ဒီဘုရားဟိုဘာလို့ဘာသာဝင်နေတာလဲဘာလဲစူတာပေါ့သူ့အဖွာရောက်တာနေတို့ဘာလို့ဝင်နေတာဘာလို့နေတို့အဲ့ဒီယေရှုကြောင့်ပြောပြတာဟိုခုဘနာမှာနေတဲ့အရာတဲ့အဲ့ဒါအဲ့စီယာခေါ်တာတဲ့ညတိုင်းခေါ်တာကျွန်မတို့ကကြားပြီးတော့ပြောင်းနေတာတဲ့ဟာไอ้เสียบาฮ้อล่ะเนี่ยโหเนี่ยออนไลน์มาแล้วตู้เตียงห้องเจ็ดนี่ရှိတယ်ตู้มีเลยก็ဖွင့်ပြแล้วเนี่ยไอ้เสียเตียงห้องเจ็ดเนี่ยตู้มีเลยอ่ะဖွင့်ပြကျွန်တော်เตียงห้องเจ็ดပေါ့3မိနစ်လောက်ตู้เตียงหน้าတော့3မိနစ်လောက်တော့ဟဲ့ဖွင့်လဲဖွင့်လဲဖွင့်လဲတော့အဖေဘာဖြစ်လို့လဲတော့ကြာနေငါလည်းဖွင့်ရင်ဖြစ်သွားအောင်မယ်တော့နောက်ကဘတော့လူတွေဘာလို့ဆိုလဲအခုတော့ခက်ခဲတဲ့ကာလမှာလူတွေအများကြီးကြောက်လဲအော်เสียရောဒီကာလမှာလူတွေနောက်ကဘတော့ဆာနာပြီးကြောက်နေလားကျွန်တော်တို့အခုမခမမမနေရာကြောင့်တပတ်ကို၄သိန်းနဲ့နေရာငှားပြီးတော့เนาะဟိုတိတိတို့လည်းပါတယ်เนาะနေရာငှားပြီးတော့ကျွန်တော်ဆရာကနေလို့လည်းပေါင်းပြီးကျွန်တော်မှပါလို့ဆိုတော့ကိုယ်ကိုညံ့လို့ခိုင်းကလာမခွဲလူမျိုးမခွဲမိသူမစုပြန်လာရှိဖို့လို့ရတယ်ဟာအဲ့ဒီတော့ဖယားလာရှိဖို့တဲ့အဲထဲမှာအချားမောသခင်ရှုကိုမြုံတဲ့သူတွေလည်းပါတယ်ဗျဟာကျွန်တော်လာလို့ဆရာနဲ့ကျွန်မကလည်းခရီးမဟုတ်တော့လေဒါမှမဟုတ်ဖယားရှိဖို့လားဟာကျွန်တော်အံ့ဩသွားတယ်ဆရာတရားဟောကြတယ်နေရာငှားတော့နေတော့ဟာအော်ဆယ်ကောဒီကကမှလေလူတွေကလေဖယားကိုစာငတ်လာအများကြီးပြောင်းနေတာအဲ့ဒါကျွန်တော်တို့ကြောင့်မဟုတ်ဘူးဖယားကြောင့်ဖယားလုပ်သွားတယ်တကယ်မို့အဲ့ဒီကိုဗစ်ကာလမှလေလူတွေအများကြီးပြောင်းနေတယ်လူတွေအများကြီးဖယားစီရောက်အဲ့ဒါကျွန်တော်သဘောပေါက်သွားတယ်အဲ့ဒါကျွန်တော်ကြောင့်မဟုတ်ဘူးဘယ်သူကြောင့်လဲဖယားကြောင့်ဒါကြောင့်ကျွန်တော်နားလည်သွားတယ်အမှုတော်ဆိုတာကပထမကျွန်တော်လုပ်မယ်ပေါ့နော်ကျွန်တော်ထင်တာတကယ်တော့မဟုတ်ဖယားကမင်းအသက်လာတဲ့နေ့ငါလုပ်ပြရစီငါလုပ်မယ်ဖះရတဲ့နေရာအသက်တာထဲမှာလုတ်တဲ့ခါမှာကျွန်တော်ကကျန်းစာဖတ်လာတယ်။ဖះလုတ်တဲ့ခါမှာကျွန်တော်တရားဟောချက်တွေအများကြီးပါလုံးလာတယ်ပြင်လာနိုင်တယ်။ဖះလုတ်မယ်ဆိုပြီးတော့ကိုယ့်ဟာကိုယ်အိမ်မှာထိုင်အိမ်နေပြီးတော့ကိုယ်ရက်ကားလေးထိုင်ကြည့်နေရာကြီးလေးထိုင်စားဆက်လေးလေးထိုင်ခွာနေပြီးတော့အဲ့လိုပြောချင်တာလား။ဖះလုတ်မယ်ခရိယအသက်တာဆိုတာလုတ်ရတဲ့အသက်တာမဟုတ်ဘူးလုတ်ပြီးချင်းကိုခံရတော့အသက်တာဆိုတော့ဖះကသိတဲ့အဲကနေသူများကိုချစ်လာနိုင်အောင်ကျန်းစာဖတ်လာနိုင်အောင်အမှုတော်ဆောင်လာနိုင်အောင်ဘယ်သူကလုတ်ပေးမလဲ။ဖះကလုတ်ပေးမှာသင့်ခွန်အားသင့်ရဲ့ဇာတိတော်နဲ့မလုတ်ပါနဲ့။ဖယားသဘောနဲ့လုတ်ပါဇာတိသဘောနဲ့လုတ်ခဲ့ရအားလုံးအတ္တမမှုတော့ကျမ်းစာသင်တာတော့အတ္တမမှုဖြစ်သွားတာနတ်ဆိုးမင်းတို့ကတော့အတ္တမမှုဖြစ်သွားတာနမိတ်လက္ခဏာပြတာမဖြစ်သွားတာလည်းအတ္တမမှုဖြစ်သွားတာဘာသဘောနဲ့လုတ်ရင်ဇာတိသဘောနဲ့လုတ်ရင်ဒါကြောင့်ယေရှုကပြောတယ်ငါ့ကိုသခင်သခင်လို့ရှောက်တော်သူတိုင်းကောင်းငင်နိုင်ငံတော်သို့ဝင်ရလိမ့်မယ်ကောင်းငင်ဘုံမှာရှိတဲ့ငါခမီးတော်ကြီးဘာကိုဆောက်ဝအလိုကိုဆောက်ဝဘာဝင်ရမလဲကောင်းငင်နိုင်ငံကိုဝင်ရမယ်ဆိုလိုတဲ့နေပေကမင်းဘလောက်လုံလို့ကိုကုံပြောမယ်ကျန်းစာသင်လဲကောင်းဝင်နိုင်ငံမရဘူးနတ်ဆိုးနေလို့လဲကောင်းဝင်နိုင်ငံမရဘူးမင်းနမိတ်လက္ခဏာတွေပြလဲကောင်းဝင်နိုင်ငံအဲ့ဒီအလုပ်တွေအဖြစ်ရောက်ရောက်မှာမဟုတ်ဘူးတဲ့ဘာအဖြစ်ရောက်မှာလဲယေရှုကိုယုံမှပဲကောင်းဝင်နိုင်ငံရောက်မှာအဲ့ဒီကျမ်းပိုင်လေးကိုတော့ယူရလူတွေကကောင်းပြီတဲ့ဘာလုံလို့ကောင်းဝင်နိုင်ငံမရဘူးဆိုရင်ခပီးတော်ရဲ့အလိုကိုဆောင်မရောက်မယ်ဆိုရင်ကျွန်တော်တို့ကိုပြောတယ်အဲ့ဒီခမီးတော်အလိုကပါလေခမီးတော်ကပါလို့စေချင်တာလေ
ခမီးတော့အလိုဆောင်တယ်ပြောတခင်ရှုမေးဖို့မေးတယ်အဲ့ဒီမေးဖို့မေးတဲ့အကြောင်းအရာလေးကိုတခင်ရှုပြန်ဖြေထားတာဒါကမသဲ9:21ရဲ့အဖြစ်နော်မသဲ9:21ရဲ့ကျမ်းပါရဲ့ဘေးနားမှာဒီကျမ်းပါကြီးရေးထားလာယောဟန်ခန်းကြီး6အပိုင်းငယ်28-29မသဲ9:21ရဲ့အဖြစ်ဒီယောဟန်6:28-29မသဲ9:21မှာပြောတော့လေတခင်တခင်လို့ငါ့ကိုရှောက်တော်သူတိုင်းကောင်းဝင်နိုင်ငံဝင်ရမှာမဟုတ်ဘူးကောင်းဝင်ဘုံမှာရှိတယ်ငါခပြီးတော့ဒီဘောင်ဆောင်ပါအလိုဆောင်ပါပြောချင်တဲ့သဘောကလူရဲ့လှုပ်ဆောင်မှုတပြားသားမဟုတ်ပါဘူးခပြီးတော့ရဲ့အလိုဆောင်ပါဘယ်ရောက်လဲကောင်းဝင်နိုင်ငံယူတော်လူတွေကကောင်းပြီခပြီးတော့အလိုဆောင်ပဲခပြီးတော့အလိုကဘာလဲတဲ့ဘာလှုပ်စေချင်တာလဲတဲ့ကျွန်တော်တို့ကိုပြောတယ်ကျွန်တော်လှုပ်မယ်ချင်းတော့ချင်းတော့ဘေးကုန်ချင်းတော့ခမီးတော်ရဲ့အလိုဆောင်ရမယ်လို့ယေရှုပြောတဲ့အခါမှာယူဒလူတွေဘာပြန်ပြောလဲ။ဖာရိရှဲတွေကြမ်းပြုစရာဗျာ။ခမီးတော်အလိုကဘာလဲ။ကျွန်တော်တို့လုပ်မယ်။သူတို့ရဲ့စကားကတော့ကောင်းဝင်နိုင်နေရောက်ဖို့လုပ်ရမယ်ပဲဘာလို့ညာလဲ။ထင်နေတော့ဦးရတိတခုခုဆိုအရန်လုပ်ချင်တာ။လူကလုပ်နိုင်လား။မလုပ်နိုင်ဘူးပဲဆိုရင်တင်းတဲ့တိုင်မှမလုပ်နိုင်။ဖရာသခင်လုပ်ပေးမှာ။အဲ့ဒီလုပ်ပေးခြင်းကိုဝန်ခံလိုက်ပါယုံကြည်လိုက်ပါ။ကျမ်းစာမှာကျွန်တော်ဖတ်ကြည့်မိကုန်းလေးတို့မေးတယ်ယောဟန်ခန်းကြီး6အပိုင်းငယ်28မှာထိုသူတို့ကလည်းဖယားသခင်ဤအလိုတော်နှင့်ညီတော်အကျင့်ကိုကျင့်ခြင်းကအဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်ကြ၏အကြည့်တော့ကောင်းပြီတဲ့သခင်သခင်တို့ခေါ်လိုက်ကောင်းဝင်နိုင်တယ်မရဘူးကျမ်းစာဘလောက်တင်တယ်ကောင်းဝင်နိုင်တယ်မရဘူးနတ်ဆိုးဘလောက်နေတော့မတော့ကောင်းဝင်နိုင်တယ်မရဘူးနမိတ်လက္ခဏာဘလောက်ပြပြအဲ့ဒီလုံဆောင်ချက်တွေအားဖြင့်ကောင်းဝင်နိုင်ငံရောက်ပါမဟုတ်ဘူးခမီးတော်ရဲ့အလိုကိုဆောင်သွားဆိုရင်ထိုသူတို့ကလည်းကောင်းပြီဖယားသခင်အလိုတော်နဲ့ညီတော်အချင်းကိုကြင့်ခြင်းကအဘယ်သို့ပြုရမလဲခမီးတော်အလိုကိုဆောင်သွားကောင်းဝင်နိုင်ငံရောက်မယ်ဆိုရင်ခမီးတော်အလိုကဘာလဲကျွန်တော်တို့ကြင့်မယ်တဲ့ဘာကြင့်ရမလဲမေးဖို့ကြည့်ပါဦးကြင့်ဖို့ပဲမလုပ်ရလဲစဉ်းစားနဲ့လုပ်ဖို့ပဲအဲ့ဒါဘာသာရေး mindset လို့ခေါ်လို့ဗျာဘာသာရေးအတွေးခေါ်လို့ခေါ်လို့ဘာသာရေးအတွေးခေါ်ကအမြဲတမ်းဘာလို့ဖို့ပဲစဉ်းစားလဲကြင့်ဖို့ပဲစဉ်းစားလဲလုပ်ဖို့ပဲစဉ်းစားလဲလုပ်နိုင်လားလို့မေးတော့လေအေးမလုပ်နိုင်ဘူးဟောလူငယ်လေးတယောက်ဒီချက်စီရောက်လာတာထာဝရတရားကိုကျွန်တော်ဘာလို့အောင်လဲမင်းလုပ်နိုင်လားလုပ်နိုင်ပါလေဒါဆိုဘာလဲပညာတိပညာတရားထဲမှာမိဘကိုယုံကြည်စွာပြုတော့သူများကိုပြမာသုံးဆောင်မခိုးနဲ့တစ်ချက်တစ်ချက်ကျွတ်ပြလိုက်တာယေရှုကတကယ်ယူခဏနေဦးနဲ့အလားတူငငယ်လေးတဲ့ကျွန်တော်မလုပ်ပြီးသားကြည့်ပြီးသားလုပ်ပြီးသားကျွန်တော်အားလုံးလုပ်နိုင်တယ်တကယ်လုပ်နိုင်လို့လားလုပ်နိုင်တယ်ဘာလုပ်ဖို့များလိုသေးတယ်တခုခုများလိုခဲ့မှာကောင်းဝင်နိုင်ရောက်ဖို့မင်းတလောက်တော့လုပ်ချင်တာကွာမင်းကကိုယ့်ရဲ့လုံဆောင်မှုနဲ့ကောင်းဝင်နိုင်ရောက်မလို့မင်းထင်နေတာဟုတ်တခုပဲမြို့မှာခိုင်းတယ်အိမ်ပြန်တယ်မင်းအုပ်စာပစ္စည်းရှိများအားလုံးကိုရောင်းရောင်းပြီးစေးသားနဲ့ပြောလိုက်ပေးလိုက်ပေးငန်းတော့လိုက်ဖြစ်ထာဝရတရားအမှုရကောင်းဝင်ပန္နာရအဲ့ဒီလူငယ်လေးဘာဖြစ်သွားလဲမယူတော့ဘူးထာဝရတရားစိတ်မသာနဲ့ဘာဖြစ်သွားလဲအိမ်ပြန်သွားတယ်မျက်နှာညှိုးငယ်သွားလုံနိုင်လားမလုံနိုင်ဘူးမလုံနိုင်ဘူးသူ့ရဲ့နှလုံးသားကဒီလောကအရာတွေပေါ်မှာစွန့်လန်းနေတဲ့အခါမှာအားလုံးရောင်းဆိုတော့စွန့်လို့နိုင်လားမစွန့်လို့နိုင်ပါဘူးမလုံနိုင်လူတိုင်းရအားနိုင်ချက်ပုံစံနဲ့ရှိတယ်မပြည့်စုံပတ်စံရှိတဲ့သူကတော့အလူကနာလုပ်နိုင်မှာမရှိတဲ့လူကနာလုပ်နိုင်ပါအားနေတဲ့သူအစီအပြေတဲ့သူကတော့တရားချင့်နေလို့ပဲဟာဝိုင်းစီဝိုင်းရင်းတို့ရုံးကလေးတို့တော့တရားချင့်နိုင်ပါမလားမချင့်နိုင်ဘူးလုံနိုင်ရင်လည်းလလန်းပြီတော့ပါမွေးကလေးကအပြစ်သားဖြစ်ရှင်ကိုတော့ကြောင်းနေအောင်လုပ်လို့မရပါဘူးမရပါဘူးမလုံနိုင်ပါဘူးဒါပေမဲ့အဲ့ဒီလူငယ်လေးအဲ့လိုပြန်သွားလိုက်တော့ပေချူးလို့မေးတယ်တခင်အဲ့ဒီလူငယ်လေးအရန်ကောင်းတယ်နော်ငငယ်လေးတဲ့ပြည့်ညက်တရားလေးမလုံနိုင်နဲ့တလုံးကြီးကျင့်နိုင်တာဒီလိုလူငယ်လေးတောင်ကောင်းငယ်နိုင်ငံမဝင်ရဘူးဆိုရင်ကျွန်တော်တို့လိုကောင်းတာဘာတခုမှမလုပ်တဲ့တန်ခါသေးသေးဘလို့လို့ကောင်းတဲ့နေရောက်ပါမလဲယေရှုဘာပြန်ပြလဲပေသူတဲ့ကောင်းငယ်နိုင်ငံရောက်ဖို့ဆိုတာလူမတတ်နိုင်ဘူးလူလုံးလို့ဘုရားလူမတတ်နိုင်တော့ဘုကိုဘုရားသခင်တတ်နိုင်တယ်ဘုရားလောက်ဝေးပါရတာတဲ့မင်းရဲ့ကျမ်းစာဖတ်ခြင်းမင်းဘလောက်ပဲတရားဟောဘလောက်ပဲလက်စုံနေလုံးနေလို့ဘလောက်ပဲနောက်ပိလက်ကနာပဲပဲအဲ့ဒီလောက်နိုင်ခြင်းနဲ့ကောင်းဝင်နိုင်ငံသွားလို့မရဘူးလုံပေးခြင်းနဲ့သွားတော့ရတာ
အခုယူရလူတွေကမေးပြီခမီးတော်အလိုတော်ဘာလဲကျွန်တော်ပြတယ်ကျွန်တော်လုပ်မယ်အော်လာပြန်ပြီလုပ်နိုင်လို့လားဘာလို့မင်းတော်တော်တော်လုပ်ချင်တာပဲမင်းတို့တွေကဒီလောက်တော့လုပ်ချင်နေဒီလုပ်ဖို့ငါပြောပြမယ်လုပ်စီရတော့တခြားမရှိဘူးလုပ်ဖို့ကတော့ဘာမှမဝယ်ရှိတယ်ယုံဖို့ပဲရှိတာလုပ်စီရတော့အကျင့်ကျမ်းသာထိုင်ဖက်စုထိုင်တော့ဘာမှမဝယ်ဘူးနဲ့လုပ်စီရတော့ဘာမှမဝယ်ရှိတာယုံဖို့ပဲရှိတာဒီမှာပြောပြီယေရှုဘာပြန်ဖြစ်လဲအပိုင်း29မှာယေရှုကလည်းဖယားသခင်စေလွတ်တော်မူသောသူကိုယုံကြည်ခြင်းအကျင့်ကအလိုတော်နှင့်ညီသောအကျင့်သည်ဟုအေးမင်းတို့ကအကျင့်ကြောင့်ပြောမှာတော့ငါလည်းအကျင့်ကြောင့်ပြောရမယ်မင်းတို့ကလှုပ်ရှင်တမတော့ငါလည်းလှုပ်ဖို့ပြောရတာပေါ့လှုပ်စရာတော့တခြားအများကြီးရှိပါဘူးတဲ့ဖယားသခင်စေလွတ်လိုက်တဲ့သူကိုဘာလို့ရမှာလဲအေးလည်းလုံးဝပဲအလုပ်ကတော့ယုံအောင်ပဲလုံးတဲ့ဘာလို့ယုံအောင်မလဲဖယားစေလွတ်လိုက်တဲ့တပါးရီတော်သားတော်ဖြစ်တဲ့ယေရှုခရစ်တော်ဖယားအောင်ဘာလို့ရမှာလဲယုံအောင်ပါအဲ့ဒါခမီးတော်အလိုတော်နဲ့ညီတော်အကျင့်ပဲခမီးတော်အလိုကိုစောင့်ခြင်းဆိုတာကဘသူ့ကိုယုံခြင်းယေရှုကိုယုံခြင်းပဲသားတော်ယေရှုခရစ်တော်ဖယားကိုယုံကြည်ခြင်းပဲအဲ့ဒီယေရှုကိုယုံကြည်ခြင်းအားဖြင့်ပဲကောင်းဝင်နိုင်ကြကိုဘာလို့လဲလားရောက်နိုင်လားအေးဖတ်ကန်ကြီးနဲ့အပိုင်ငယ်ရှိကူကပြောလေယုံကြည်သောအားဖြင့်ဂျေဇုတော်ကြောင့်ကယ်တင်ခြင်းသို့ကိုယ်လိုလျောက်ရောက်သည်မဟုတ်ကိုယ်ကုသိုလ်ကြောင့်ကယ်တင်တော်မူခြင်းသို့ကိုယ်ကုသိုလ်ကြောင့်ရောက်တာမဟုတ်ဘူးဆိုတော့ရှင်းသွားပြီနော်ရှင်းသွားပြီသင်ရဲ့လုံဆောင်ခြင်းကြောင့်ကောင်းကင်နဲ့ရောက်တာလားသင်ခရိယဘာသာဝင်လို့ကျမ်းစာဖတ်လို့ဆုတောင်းနိုင်လို့အလုံးဝထဲလို့ကောင်းကင်နဲ့ရောက်တာလားမဟုတ်ဘူးမဟုတ်ဘူးသင်မြေချင်းခံလို့ကောင်းကင်နဲ့ရောက်တာလားမောင်မောင်ကောင်းဝင်တဲ့ရက်ကယေရှုသင်အပြစ်တို့ကလက်ဝါးကလိုက်မှာအသေးခံပေးတယ်ယေရှုလှုပ်ပေးတာဘာလို့လို့ယုံလို့ကောင်းဝင်နိုင်ငံရောက်တာကောင်းဝင်နိုင်ငံရောက်ဒါဆိုကျန်တာဖတ်ဆက်လို့လားလို့ပါလေကောင်းဝင်နိုင်ငံရောက်ဖို့အတွက်ဖတ်တာလားကောင်းဝင်နိုင်ငံသားဖြစ်လို့ဖတ်တာလားနေရှင်းခံဖို့လို့လားလို့ပါလေဘာလို့လို့တော့လဲဖယားသခင်ကိုယုံကြည်ကြောင်းဘာလို့လို့လဲဝင်ခံတာလောကမှာဝင်ခံကောင်းဝင်မှာယေရှုကဘာလို့လဲပြန်ဝင်ခံမယ်ဒါကြောင့်မို့ကောင်းဝင်နိုင်ငံရောက်ဖို့ဆိုတော့ကျွန်တော်လှုပ်ဆောင်ကြကြမဟုတ်ဘူးဘုသူလှုပ်ပေးတာလေယေရှုလှုပ်ပေးတာကိုယုံတာအဲဒီယုံတဲ့အကြောင်းကိုတတ်သိပြတာဘာလို့ခေါ်တာလဲနေချင်းခံတယ်လို့ခေါ်တာဒါကြောင့်မို့ကျွန်တော်ဘုရားအသက်တာထဲမှာယုံကြည်ခြင်းအရေးကြီးတယ်ဘာလို့ယုံရမလဲယေရှုလှုပ်ထားပေးတဲ့အရာဘာလို့ခေါ်လို့လဲယုံဖို့လို့လေဒါကြောင့်မို့ဖခင်ရဲ့အလိလာနားလည်လို့အဲဒီအလိလာကိုနားမလည်လေကျွန်တော်အရင်ခတ်တယ်ဖခင်ရဲ့အလိလာကိုကျွန်တော်ကိုယ်ကိုယ်လည်းဖခင်လေလှုပ်ခိုင်းတော့ဖခင်မဟုတ်ဘူးလှုပ်ပေးတော့ဖခင်ကလှုပ်ပြီးတော့ဖခင်တပ်မလို့မငရေမကြအောင်လှုပ်ပြီးတဲ့ဖခင်ကလောကမှာနေတဲ့ခါမှာလဲသင်ကိုအကျွေးတွေကလွတ်မြောက်အောင်လှုပ်ပြီးမလားမလှုပ်ပြီးလားသင်ရဲ့ဘဝအသက်တာကိုအခက်ခဲတဲ့မှာပင်နေငြိမ့်တဲ့ချင်းနဲ့အသက်ရှင်နေအောင်လှုပ်ပြီးမလားမလှုပ်ပြီးလားလှုပ်ပြီးမဖခင်အဲ့ဒီဖခင်ကနှစ်ခုနဲ့ပြည့်နှစ်ခုနဲ့ပြည့်ဖခင်ရဲ့သဘာဝကိုပြောပါဖခင်ရဲ့အလိလာကိုနားလည်ဖို့ဆိုရင်သင်နှစ်ခုနားလည်ရအောင်ဖခင်ရဲ့အလိလာဖခင်ရဲ့သဘောသဘာဝအများကြီးဖခင်သခင်ချစ်ခြင်းမေတ္တာရှင်ဖြစ်တယ်ဂရုဏာရှင်ဖြစ်တယ်ဖခင်အသင်းမွားစားမရှင်ဖြစ်တယ်ဖခင်သခင်ကတရားစီရင်မရှင်ဖြစ်တယ်အပြစ်ရှင်ရှိတဲ့အတိုင်းမဟုတ်ဘူးလေစီရင်မဖခင်ဖခင်ရဲ့သဘာဝတွေအများကြီးပဲဖခင်ရဲ့အလိလာကိုနားလည်ဖို့အတွက်အဓိကအချက်တစ်ချက်ကိုသင်နားလည်ရမယ်အဲ့ဒီအဓိကအချက်နှစ်ချက်ကိုတော့ဘာမှရေးထားလဲဆိုရင်ရှင်ယောဟန်ဩဝါဒရှင်ယောဟန်ခရစ်ဝင်ခန်းကြီး1အပိုင်ငယ်14ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အပိုင်ငယ်14ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အပိုင်ငယ်14ဖတ်ကြည့်အောင်နောက်ဘုရားတော်သည်လည်းလူစားသည့်အဖြစ်ကိုခံယူ၍ကျေးဇူးတော်နှင့်၎င်းသစ္စာတော်နှင့်၎င်းပြည့်စုံရဲ့ငါတို့တွင်တည်နေတော်မူသည့်ဖြစ်၍ခမည်းတော်၌တပါးသောသားတော်၏ဘုံကဲ့သို့သူ၏ဘုံတော်ကိုငါတို့သည်မြင်ရကြပြီ။နောက်ဘုရားတော်သည်လည်းလူစားသည့်အဖြစ်ကိုခံယူ၍အဲ့နောက်ဘုရားတော်သည်လည်းဆိုတာဘုသူပြောတာလဲ။ယေရှုကပြောတာဘုသူပြောတာလဲ။ယေရှုကိုယ်တော်နော်ဒါကြောင့်မို့အဲ့ဒီနှုတ်ကပတ်တော်ကဘုရားသခင်ဖြစ်တယ်ဆိုတဲ့အကြောင်းကိုရှင်ယောဟန်ခရစ်တိအပိုင်ငယ်တက်မှာဖော်ပြပြီးသားဖြစ်တယ်အစာဦးနိုင်
နှုတ်ကပတ်တော်ရှိသည်နှုတ်ကပတ်တော်သည်ဘုရားသခင်နဲ့အတူရှိတယ်နှုတ်ကပတ်တော်သည်လည်းဘုရားသခင်ဖြစ်တော်မူ၏ဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်က၃ပါးတစုဘုရားဖြစ်တယ်နော်၃ပါးတစုဘုရား၃ပါးတစုဘုရားဆိုတာဘုရား၃စုပုံတော့ဘုရားကတစုပဲဒါပေမဲ့သူ့ကိုယ်သူဖွင့်ပြတဲ့အခါမှာဘယ်လိုနေနဲ့ဖွင့်ပြလဲပုပ်ကို၃ပါးနေနဲ့ဖွင့်ပြတယ်ခမီးတော်နေနဲ့ဖွင့်ပြလဲမမြင်ရပါဘူးသားတော်နေနဲ့ဖွင့်ပြတားတော်ကတော့အဲ့ဒီခမီးတော်ရဲ့တတန်တော်ဖြစ်တယ်မြင်ရပြီးတော့ဗါလဲတန်ရှင်သောဝိညာဉ်တော်နေနဲ့ဘုရားကဖွင့်ပြတယ်တန်ရှင်သောဝိညာဉ်တော်ကတကူတတန်မဟုတ်ဘူးနော်ဘုရားဖြစ်တယ်ကျွန်တော်လက်ခံကျွန်တော်ကိုယ်ကိုယ်နဲ့ဘုရားပါလဲ၃ပါးအစုပြားဖြစ်တယ်နားလည်အောင်ပြောမှာဆိုတော့အဲ့ဒါဘုရားရဲ့လှုပ်ခြင်းမဟုတ်ဖြစ်ခြင်းလို့ခေါ်တယ်ဘုရားက၃ပါးပေါင်းထားတာမဟုတ်သူ့ကိုယ်၌ကအဲ့လိုဘာလို့နေရလဲဖြစ်တည်နေဖြစ်တယ်ဆိုတာလှုပ်တော့လဲမတူကျွန်တော်ဝေးကလေးကရင်လူမျိုးဖြစ်တာကရင်လူမျိုးဖြစ်အောင်လုပ်တာလားငါတို့ကဖြစ်နေတာဖြစ်နေတာကရင်စကားပြောတတ်သည်ဖြစ်စေမပြောတတ်သည်ဖြစ်စေကရင်ဝှစ်ဆောင်ဝှစ်သည်ဖြစ်စေမွေးသည်ဖြစ်စေကရင်ကအဲ့ဒါဖြစ်ချင်းလို့ပေါ့ဖယားဆိုတာကလည်းသူ့ရဲ့ဖြစ်တည်ခြင်းက၃ပါးအနေနဲ့သူကလူကိုဖွင့်ပြဒါပေမဲ့တစုပဲပဲဖြစ်တယ်အဲ့ဒီခမီးတော်ဖယားကနံဝိညာဉ်ဖယားဖြစ်တယ်မြင်ရလားမမြင်ရဘူးမမြင်ရဘူးမမြင်ရဘူးလူမမမြင်ရတဲ့အပိုင်းတစ်ပိုင်းရှိတယ်ဘာလဲဗါလဲစိတ်နဲ့ဝိညာဉ်နဲ့မြင်ရတဲ့အပိုင်းပဲရှိတယ်ခန္ဓာရှိတယ်ဒါကြောင့်မို့သုံးပါးတစုဖရားကလူကိုသူ့ရဲ့ပုံသဏ္ဍာန်နဲ့ညီဖန်ဆင်းထားတယ်။ပါတော်ယေရှုခရစ်တော်ဖရားကမြင်ရတယ်အဲ့ဒါမြင်ရတဲ့အပိုင်းမမြင်ရတဲ့အပိုင်းတစ်ပိုင်းရှိတယ်ဖရားမှာခမီးတော်ဖရားကမျက်လုံးနဲ့မြင်ရလားမမြင်အောင်ပါတော်တရှင်သောဝိညာဉ်တော်ဖရားကမျက်လုံးနဲ့မြင်ရလားမမြင်အောင်ဒါကဘာလဲဆိုလူရဲ့စိတ်နဲ့ဝိညာဉ်နဲ့နှစ်ခုပါလို့လေသွားတူသွားတူလူမှလည်းစိတ်နဲ့ဝိညာဉ်နဲ့ကမြင်ရလားမမြင်ရဒါပေမဲ့လူကဖခင်ရဲ့ပုံစံနဲ့ညီဖန်ဆင်းတာလူဆိုတဲ့သဘောတရားကအဲ့ဒီ၃မျိုးပေါင်းဝင်နေအဲ့၃မျိုးပေါင်းဝင်အဲ့ဒါလူရဲ့ဖြစ်ခြင်းပဲဒါကြောင့်မို့မြေကြီးထဲရောက်တဲ့အခါမှာလူရဲ့အသက်ဝိညာဉ်ဘာလို့ပါလဲထွက်သွားတယ်ဒါပေမဲ့ထာဝရကာလမှာပြန်နေဖို့အတွက်အဲ့ဒီလူတို့ဖခင်ကနောက်တဲ့ခန္ဓာတစ်ခုပြန်ပြင်ရှင်အဲ့ဒါဘာခန္ဓာလို့ခေါ်လဲဝိညာဏခန္ဓာလို့ခေါ်ဒါကြောင့်မို့လူက၃မျိုးတို့လားအဲ့၃မျိုးနဲ့သွားနေအဲ့ဒါကဖခင်ရဲ့ဖြစ်ခြင်းပဲဒါကြောင့်မို့နောက်ဘက်တော်ဒီလူစားတိခိုင်ရယ်လို့ကျမ်းစာမှာရေးတယ်လူစားတိခိုင်ရယ်ဆိုတာဘုသူ့ပြောနေတာအဲ့ဒီနောက်ဘက်တော်ဆိုတာယေရှုကိုပြောနေတာယေရှုကဘာလို့လဲလူစားတိလာခိုင်ရယ်အဲ့ဒီလူစားတိခိုင်ရယ်ယေရှုကတဲ့သဘောသဘာဝနှစ်မျိုးနဲ့ပြည့်တယ်တဲ့ပထမသဘောသဘာဝတစ်မျိုးဘာနဲ့လဲကောင်းဂျေစုတော်နဲ့ဒါဆိုရင်ဖခင်ရဲ့သဘောသည်ဘာလို့ချင်တော့ဖခင်ဂျေစုပြုချင်တော့ဖခင်ဖြစ်တယ်ကြည်စမ်းတော့ဖះကဘာလို့ကျွန်တော်ဖះဒါကြောင့်ဒီနေ့ကျွန်တော်ကဘာကြောင့်ဒါဝင်ရလဲဆိုဖះရဲ့အလိလာကျွန်တော်တို့ကိုးကွယ်တဲ့ဖះကဘလို့ဖះမျိုးလဲဆိုတော့ကိုသင်မသိသလိုသင်ရတဲ့လားတဲ့မှာအဲ့ဒီဖះလုတ်ပြီးတဲ့ဂျေစုတော်မခံသားရဖះမလုတ်ပြီးတာဘာလို့ဖះသိလုတ်ပြီးတယ်ဖះကဘာနဲ့ပြည့်နေတာလဲဂျေစုတော်နဲ့ပြည့်ဂျေစုတော်နဲ့ပြည့်သောကြောင့်သင်ကိုဘာလို့ရှိနေတယ်ဖះဂျေစုပြည့်ခြင်းနဲ့ဖះမာစခြင်းနဲ့ဖះအကောင်းကြီးပေးခြင်းနဲ့ဖះသင်ကိုလွတ်မြောက်စေခြင်းနဲ့ဖះသင်ကိုလမ်းပြခြင်းနဲ့ဖះကြောင်ပဲဆက်တဲ့ရမလားအလုပ်ပဲလုပ်အောင်မလားနိုင်ငံညာပဲထွက်ရမလားဘာမှစိတ်ကူစရာမလိုသင်ကိုလမ်းပြမဲ့ဖခင်ရှိလားမရှိလားရှိတယ်အဲ့ဒီဖခင်နဲ့သွားလိုက်အေးစေးပဲထော်တော်ဖခင်ဒီငါကြီးတိုးတယ်ဘသူကရှိရသွားမလဲတိုးတယ်ကရှိရသွားမလားတိုးကရှိရသွားမလားသင်လမ်းမားစရာကြောင့်မရှိပါဘူးဘယ်လမ်းသွားမလဲစဉ်းစားစရာဘာမလိုဖခင်နောက်ကလိုက်ကနေ့စဉ်ဖခင်နဲ့မိတ်ဆွေအဖွဲ့ဝါအဲ့ဒီဖခင်သင်ကိုလမ်းပြတော့အဲ့ဒီဖခင်သင်ကိုဆွဲခေါ်အောင်အေးစေးပဲအေးစေးပဲခရိယန်တလားဆိုတာလေ easy ပဲဖခင်သားသမီးဆိုတာဖခင်နောက်ကလိုက်သွားတယ်ကွာဒါကြောင့်မို့ဖခင်ကဘာနဲ့ပြည့်တယ်ပြောလဲဂျေစုတော်နဲ့ပြည့်တယ်ပြောတယ်ပြီးတော့ဘာနဲ့ပြည့်တယ်နံပါတ်1သစ္စာတော်နဲ့ပြည့်စုံတယ်ဒါကြောင့်ဖခင်ရဲ့တဘာဝအများကြီးတွေကပါနှစ်မျိုးအချုပ်ပဲလားဂျေစုတော်နဲ့ပြည့်တယ်ဖခင်ဖြစ်တယ်နောက်ဘာနဲ့ပြည့်တယ်သစ္စာနဲ့ပြည့်တယ်သစ္စာနဲ့ပြည့်တယ်ဆိုတော့ဘာလဲအပြည့်ရှိရင်ရှိတဲ့အတိုင်းရှိရင်ဖခင်ဖြစ်တယ်အပြည့်ရှိတော့ဒီတိုင်းရှော်ပေးလိုက်လို့မရခွင့်လို့ပေးလိုက်လို့မရအပြစ်ရှိရင်ရှိတဲ့တိုင်းမှာလို့မလဲစီရင်မဲ့ဖခင်ဖြစ်တယ်ဒါပေမဲ့အဲ့ဒီဖခင်ကအာရန်နဲ့အေးဝါကြောင့်အပြစ်ထဲမှာကြောက်ရွံ့သွားတဲ့ကျွန်တော်တို့ကိုအပြစ်ရှိရင်ရှိတဲ့တိုင်းမှာလို့ရမလဲစီရင်ရမဲ့အစားချစ်သောကြောင့်ဂျေစုပြုခြင်းသောကြောင့်ဘုမာဂျေစုပြုလိုက်တယ်လက်ဝါးကားတိုင်းမှာကျွန်တော်တို့ခံရမဲ့ကိုယ်စားသူဘာလို့ပြေးသွားလဲခံပြီးသွားတာစီရင်ရင်အားလုံးသူဘာလို့သွားလဲခံသွားသွားတာခံသွားတယ်သိခံစရာလိုသေးလားမလိုတော့မလိုတော့ယေရှုခံသွားပြီဒါကြောင့်မို့လို့ဖခင်ကသစ္စာနဲ့ပြည့်တဲ့ဖခင်ဖြစ်တယ်ကျွန်တော်တို့ခံရမယ့်ဆင်းရဲဒုက္ခပြဿနာအားလုံးဒီဘာလို့ပါလဲခံသွားပြီသင်ယုံကြည်ရင်အဲ့ဒီဖခင်ရဲ့ကြီးစိုးကိုနှိမ့်လိုက်ပါတော့ပါလဲခံစားရမှာဖြစ်တယ်သ
စ္စာနဲ့ပြည့်တယ်ဆိုရင်တော့အတိတ်ပဲတခုอ่ะသင်ဘက်ကဖိမပြုတ်မချင်းဘုရားဘာမှအတင်းတမမလုပ်ဘုရားကအတ္တမလုပ်တယ်ဘုရားမျိုးမဟုတ်ဘူးသင်ဘက်ကဘုရားကိုနေရာမပေးမချင်းကိုယ့်ရဲ့အတ္တတော်ကိုဥဆောင်ခွင့်မပေးမချင်းဘုရားကသင်တော်ကိုဥဆောင်မှာအတင်းတမဘုရားဥမဆောင်ဘုရားလေဘုကောင်နေဆိုရင်ကျန်တော့ဖတ်အတင်းတမလုပ်လားဖတ်ချင်စရှိအောင်ဖတ်ရတယ်ဘာလို့ပြောရလဲလုံးပြီးတယ်အတင်းတမမလုပ်ဘုရားတင်းတော့မလုပ်တင်းတော့မလုပ်အတင်းတမလုပ်ခဲ့ဘုရားမျိုးလုံးဝသင်ဖြစ်တော့ယေရှုလောဘကလည်းမသိခံနဲ့သင်ဖြစ်တဲ့ကိုဖယ်ရှားပေးလိုက်တယ်ယုံလို့လည်းရတယ်မယုံလို့လည်းယုံရင်တော့လွတ်ပြီမယုံရင်တော့မလွတ်ဘူးဘုရားမကယ်လို့မလွတ်တာလားဘုရားကယ်ပြီးသားကိုမယုံလို့မလွတ်တာလားဘုရားကယ်ပြီးသားကိုမယုံလို့မလွတ်တာသုံးရက်နောက်တော့နေ့မှာသေခြင်းကနေရှင်မြတ်ထားပါပဲသေခြင်းတရားကိုအောင်မြင်အောင်ဘုရားကလုပ်ပေးခဲ့တယ်ယေရှုကိုယုံရင်သင်လည်းသေလုံးတော့လည်းအသက်သေခြင်းတရားအောင်မှာဖြစ်တယ်ယုံလည်းရတယ်မယုံလည်းရတယ်ယုံရင်တော့သေခြင်းတရားအောင်ပြီဘို့မယုံရင်တော့ဘယ်အောင်မလဲတတ်မလို့မအပင်ငယ်သွားအောင်ဖះကအောင်အောင်လုတ်ပေးရတာနဲ့သင်မယုံတော့ကြောင့်သင်ကမလွတ်တာဖြစ်တယ်။ယုံရင်တော့လွတ်ပြီဗျာ။သင်လွတ်တာလားဖះလွတ်ပေးတာလား။ကျွန်တော်ပြောမယ်လဝါကလိုက်မှာအသိခံတာကယေရှုသာဝရအသက်ရတော့သင်နေကျွန်တော်ကြည့်တော့ကျွန်တော်တို့လွတ်တာလားလုတ်ပေးတာကယေရှုအကျိုးခံစားရတော့သင်နေကျွန်တော်ဘယ်လိုနည်းနဲ့အကျိုးခံစားရလဲယုံလိုက်ယုံမယ်ကျွန်တော်တို့ကယေရှုလုတ်ပေးတယ်ဆိုတော့ဘာလုပ်လိုက်မလဲယုံလိုက်ဘာလို့ပြတာလဲအဲဒီယုံလိုက်တာလည်းကျွန်တော်ဘာလုပ်လဲအကျိုးခံစားရတယ်ဆိုပြီးတော့ဒါကြောင့်မို့ဖះကသစ္စာနဲ့ပြည့်တယ်ဆိုရအတိတ်ကသင်ဘက်ကဖះကိုအခွင့်မပေးမချင်းဖះကသင်အတ္တကိုဥဆောင်မှာမဟုတ်ဘူးနော်သင်ဘက်ကခွင့်မပြုမချင်းဖះကလုပ်ပေးမှာဟုတ်ဖះကကျေးဇူးပြုဖို့ဆင်သက်ရှိတယ်ငါသာသမီဘယ်ချိန်မှာမအောင်အာမုံမလဲငါမဆားခြင်းလိုက်တာကျွန်တော်ဖះဘာလို့လဲထားခဲ့အနောက်မှာထားခဲ့ကျွန်တော်တို့ပဲဘာလို့တော့လဲကိုယ့်တ္တကိုဥဆောင်သွားတာဖះကလုပ်ပေးခြင်းတော်ညာနဲ့လုပ်ပေးလို့မရဘူးဒီနေ့အစားပြီးတော့သင်ရဲ့အသက်တာပြောင်းလဲလိုက်ပါကျွန်တော်ခွင့်ရဲ့အသက်တာဆိုတာလေအမိပြုခြင်းပြောင်းသွားတာနော်ကျွန်တော်တို့ပသိမ်မှာတနေရသွားတော့ကျွန်တော်မသိဘူးညာအိစီရတဲ့ခေါ်သွားတာနော်အိစီရတဲ့ခေါ်သွားတော့သွားတာကိုယ်လည်းဧည့်သည်ဆိုသူများတရားဟောဖို့ခေါ်ရတာဘာလို့လဲလိုက်ခေါ်တာလို့ဧည့်သည်ဆိုအင်ရှင်ခေါ်ရတော့လိုက်ရတာပဲလေမသိဘူးလေဟာဟောကိုယ်သူတို့ခေါ်သွားတော့အဲ့ဒီကဆရာကြီးပြောတော့ตัวยอมล่ะไม่มาล่ะดีเสียแท้ไปอ่ะฮะทุกข์จรเราปฏิญาณชาดีเสียแท้ไปอ่ะฮะโหเอ้ขอลาได้เสียก็เลยจรเราก็อ่าถ้าจรขอลาได้เสียเลยก็มาตาวินขันไม่ยอมไปหรอกป่ะตัวแลไม่ติดหรอกเว้ยนี่ฮะตัวจริงแล้วตัวใส่จรเสียวินมั้ยสู้อมุรสอนในตระหนักชอบมาตะคามาอ้าไม่เงินกูไอ้นี่ยกมาอ้าเงินอ่ะน้องกูเสียแล้วกูขอลาได้เสียกูอ้าโกดอ่ะวะกูอ่ะเอ๊ะดิโอ้ तू ขอลาไปแล้วไอ้ไอ้เสียจรเลยไอ้เสียไม่ลงไม่ใช่အပေါ်ကြီးတိုင်းအောက်ကြီးတိုင်းနဲ့ဟာကိုဘကမရက်တည်ပြီးတော့ကျွန်တော်ဆရာဝင်းမင်းခင်ဗျာဒီအစီအစဉ်ပြင်ထမင်းမဲစားပါပြန်မပြန်ရမလားနော်ငါတို့ဘယ်သူမှလည်းလက်မခံမနဲ့တော့ကြတယ်ပြန်ရင်ကောင်းမလားနော်အားငယ်လိုက်တာနော်ခေါ်လာတဲ့ဆရာကြည့်ပြန်တော့လေဟာအားကိုရမယ်ပုံပေါ့နော်အဲ့တော့ဒီဆရာကိုဝင်လာတဲ့ဆရာဒီဆရာပြရမယ်ပြီးလည်းပြောပါပြန်ပါဝိပုဘုရားကိုမစားခင်နဲ့အဲ့ဆရာတွေရင်မိတ်ဆက်လာဟာတော်တော်ဟောက်လာနော်ပြက်ဟောက်ပြီးတော့ပြီးတော့ဒီဆရာကဘာလို့လောက်တာလဲဟာအလောက်ကန်ပါလဲဟာအလောက်ကန်ပါလဲဆိုတော့ကျွန်တော်လည်းအလောက်ကန်ပါလဲဆိုတော့ဘာပြောလို့ပြောမှမသိကျွန်တော်လည်းဆရာဝဲမင်းကိုလှမ်းတော့လိုက်ဆရာဝဲမင်းအလောက်ကန်ပါလဲဆရာဝဲမင်းကျွန်တော်ပြောတယ်မိခိုးတဲ့တော့ကျွန်တော်ပြန်တော့တယ်မိခိုးတဲ့ဟာမိခိုးဆိုပါလားဟောနော်အလောက်ကန်တော့ကောင်းပါလားဟောနော်ကျွန်တော်ပြန်စဉ်းစားဟာဟုတ်တယ်ကအဲ့တော့မဖရလေကျွန်တော်ထပ်ခွင့်ပြယူလေးမတော့ဆရာဝဲမင်းပြောလိုက်တယ်ယူလေးပဲမိခိုးတဲ့အလောက်ကန်ဟုတ်တယ်ကျွန်တော်တို့အားလုံးမိခိုးကြီးပဲကျွန်တော်တို့မြန်မာမှတ်ပုံမြန်မာလေအမျိုးသမီးဆိုပါတရားအိမ်တော်ရှင်မှာမိခိုးတဲ့အမေဘာလို့မှမရှိဘူးဘာလို့လဲမိခိုးတကယ်တော့အိမ်မှာအမျိုးသမီးတွေဘာလို့ရလဲဒါအောင်ချောက်လို့လို့ရတာအဝိရှင်နဲ့သူတို့ခမင်းချက်တော့လည်းသူတို့ပြီးတော့ဘာလို့လဲမိခိုးတကယ်တော့ကျွန်တော်တို့အားလုံးကမိခိုးကြီးပဲယုံကြည်သူဖခင်သားသမီးမိုင်ဘယ်လိုမိခိုးရလဲဖခင်ကမိခိုးရတာဟာမှကျွန်တော်သဘောပေါက်ရတယ်မိခိုးဆွဲစက်ကတော့ဟုတ်တယ်ဗျာကျွန်တော်တို့လည်းဘာလို့လဲမိခိုးပါဘုသူမိခိုးရတာကိုကိုကိုအာခိုးပြီးအသက်ရှင်ရမှာမဟုတ်ဘူးလူတွေကိုအာခိုးပြီးအသက်ရှင်ရမှာဘုရားကိုမိခိုးပြီးတော့အာဘုရားကိုအမိပြုအသက်ရှင်ရအဲ့တော့မှသဘောပေါက်သွားတယ်နော်အဲ့တော့မှလည်းခေါ်အားလေးပြန်ရှိသွားအာငါတို့ကမိခိုးပါလားနော်ဒီဆရာကိုမိခိုးလို့မရအောင်ခေါ်လာတဲ့ဆရာတော့မိခိုးလို့မရအောင်သူ့မျက်နှာကြည့်ပြီးလိုက်လာတာသူ့ခေါ်လို့လိုက်လာတာပြီးတော့သူကမသိကြအောင်ဆောင်းအပေါ်ကြည့်လိုက်အောက်ကြည့်လိုက်နော်
tu ji pyo thame mae sa ma la pyan mae pyan ma la no a no tro dok khae lu la bya no ko le ae de so ma ti tu mya khol na lai ya la khol le sian ga le ta wo mi yu do ha khat go no a lo mi go la lwe do la no khol la le sian bo mi go la ya ba lo do le lwe do la de ka lo mi go ma bu do le bya ma mi go ma ta na ma te a ta la le ma no lu lu a ma go na no lu lu ma mi go na no လူလို့ပြောလိုက်တဲ့အခါမှာအချားသူကိုလည်းမမီကိုနဲ့ကိုကိုကိုလည်းမမီကိုနဲ့ကျွန်တော်တို့ကကိုကိုကိုခါလေပေါ့မီကိုတက်တယ်အာငါကျန်းတာဖတ်မှာဖျားကောင်းကြီးမိမယ်ငါအမှုတော်ဆောင်မငါအစာရှောင်မ No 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 ကိုကိုကိုမမီကိုနဲ့တော့ဖျားမခင်ကိုမီကိုလိုက်ပါအဲ့ဒီဖျားကလည်းကျန်းတာဖတ်ရှင်သိရှိအောင်မွားစားမှာစူတောင်းရင်သိရှိအောင်မွားစားမှာကိုကိုကိုမီကိုသေးလေဘာမှအရာမဖြစ်တမန်တော်ကြီးရှင်ပေဘုဖြစ်မယ်ရှိမောပါတညာငါဖမ်းတယ်တကောင်းမမရအောင်အလားကဖျားကိုအမိပြုပြီးတော့ဖမ်းတာလားကိုကိုကိုအမိပြုဖမ်းတာလားသူ့ရဲ့တော်တက်ခြင်းတငါတဲ့ဖြစ်ခြင်းဆိုတော့ဒီလုံးလဉာဏ်ပညာတွေကိုအမိပြုပြီးတော့တငါတိုင်းဖမ်းတာမဟုတ်ပါဘလို့ဖမ်းတာလဲတညာတော့ဘာလို့ညာဘက်မှာဖမ်းလဲအာအကြောင်းပါရှိတယ်ညာညာဘက်မှာငါးရီကတော့အပေါ်တက်လာနော်အဲ့တော့ပိုက်ကုန်နဲ့ဖမ်းရင်အตาလေးပဲသူကငါးရဲ့သဘောကိုနားလဲပြည်တူအောင်ကျွန်တော်ဆရာဝင်းမင်းဆိုရင်ငါးသဘောနားလဲဘယ်ရှင်ဆိုတာငါပတ်ရှိတာဘီရှင်ဆိုတာနော်လက်မြင်ရှင်ရှိတာဟာကျွန်တော်မသိဘူးအာကျွန်တော်ဆရာဝင်းမင်းအကုန်သိတာအာကောင်းရှော့တက်လို့မရအောင်အားလဲဆရာလဲကျွန်တော်ရှော့မတက်နိုင်တော့မတက်ပါဘူးလို့နော်ငါးဖန်းတာလက်တော်မိတယ်ဟာငါးဖန်းတာလက်တော်မိတယ်ဗျာသူငမားချင်းမှာလက်တော်မိလာတာကျွန်တော်မင်းတော့မြင်ရတော့သူကတော့ရုံသွားတော့အေးအေးဟောတော့ဒီမှာဆရာတော့မမြင်တော့မမြင်အောင်ဆိုတော့လေအေးဘောငါဖမ်းတာလိတ်တော့မိတယ်ဆိုတော့ပေါ်သူသေးတော့မဟုတ်တော့ဒါပေမဲ့ကျွန်တော်တို့မနေ့ကနေ့ရောက်တော့စိတ်ကူးပါငါတော့ဖမ်းတာတော့မမိတော့ငါလည်းပဲရောက်နေမှာမသိဘူးတော့အတော့မင်းလည်းတိတ်ခါနဲ့ကြာတယ်ဗျာဟောတိတ်ခါနဲ့ကြာမဖြစ်ဘူးဖြစ်တော့ကျွန်တော်တို့ဒီကနေ့ပြန်ရင်ကျွန်တော်ချိုးချောင်းဝင်ပါချိုးချောင်းမှာအသိတော့လေငါးခံရှိတယ်အဲ့ဒီတော့ငါးကံမှာမလုပ်မဲ့ငါးပြောင်းမှာမမိတရားအကြောင်းမရှိတော့အေးမမိလို့လည်းမရတော့ဘူးငါးကံဆိုမှတော့အဲကံလည်းကငယ်မမပြေးမဖတ်တာနော်အဲ့ဒါမှမမိလို့လည်းမဖြစ်တော့ဘူးလေနော်တိုက်ခါပြန်ဆရာပဲနော်အဲ့တော့ကျောင်းဆရာဝယ်ဝင်လည်းဟိုချုံထောက်နေငါတကယ်ပြောတာဘယ်ငါဘယ်နေရာမှာဘယ်ရှိမှာဘယ်ငါရှိတယ်သူကုန်သိပီလူလည်းလို့ဗျညအချိန်မှာငါးတွေအပေါ်တက်လာတယ်ဒါကြောင့်မို့သူကညအချိန်မှာဖမ်းတာဖမ်းတာတော့ဘယ်လောက်လဲတညာလုံးတညာလုံးဖမ်းရတာမဟုတ်သေးဘူးဘလို့ဖမ်းလဲစူးစမ်းပြီးဖမ်းတယ်လို့ကျန်းသာရေးတယ်တမန်ကရှန်ကဖမ်းတာမဟုတ်တကယ်စူးစမ်းပန်းသွားနော်ငါဖမ်းရင်ထမင်းမစားရင်နေပါစေနော်တသိန်းကိုထမင်းမစားလည်းဘာလို့လို့ရလဲဖမ်းလို့ရတယ်စူးစမ်းပန်းသွားနော်ကျွန်တော်ဆရာဝယ်မင်းနဲ့ဆရာဆိုင်နဲ့တော့ပေါက်မိတာဗျလူပေါင်းမာလာအောင်ရတော့ဟာငါများရင်လေဟာတသိန်းကိုများတယ်ထမင်းမစားရလည်းရတယ်ကျွန်တော်ပေတရုစူးစမ်းငါဖမ်းတာတော့ကောင်းအောင်နားလည်တော့တယ်ကျွန်တော်ဆရာဝမ်းမျိုးကျွန်တော်တွေ့လိုက်တဲ့အခါမှာလေဟာငါဖမ်းရင်ဒီလိုစူးစမ်းဖမ်းနိုင်ရဲ့ဆိုတာလေပေတရုကြီးစူးစမ်းပြီးငါဖမ်းတာတ냐လို့တော့တကောင်တော်ရလားမရဘူးဗျာမရကျွန်တော်မေးမယ်အဲ့ဒီပေတရုစူးစမ်းတာသူ့ခေါ်ရလားဘုရားခေါ်ရလားသူ့ခေါ်ရဘုရားကိုအမိပြုပြီးဖမ်းတာလားကိုယ်ခေါ်ရကိုယ်ညံကိုအမိပြုပြီးဖမ်းတာလားနော်အဲ့ဒီဥမာလေအရင်ကောင်းတယ်ယေရှုရောက်လာမနဲ့လိုက်ကြပေတရုဘာလုပ်နေလဲပိုက်ကုန်နေစေးပြန်တော့တို့ချင်မကဲဒီနေရာတကောင်းမမမိနော်တန်ငါးတဲ့ဘွားအဆက်ဘွဲအကျိုးနဲ့ဖြစ်တာနော်ဒီတစ်ခေါက်ပဲဘာလို့လဲတကောင်းမမမိတက်ခါကြတယ်နော်အိုက်ကိုစေးပြီးဘာလို့လဲပြန်ပြီးဒါဘူးရောက်လာလဲယေရှုရောက်လာယေရှုရောက်လာဘာပြောလဲရှီမုန်တဲ့မင်းနေငါ့ကိုခဏငါးပါလားဟာဒီမှာငါးမရနဲ့ကြားတဲ့လီငါးတဲ့လူနဲ့လာတွေ့ဘာလို့လို့လဲဘုံကမင်းနေကိုတက်ပြီးကန်းဆက်ကလူတွေဘာလို့လဲတရားဟောလို့ไอ้ดาวละตะตะบิยบาลซันนี่แหละหลีโอแก้เนี่ยเนเนขวาไปได้มากว่าปริศักก็ย้าล่ะတော့หลีบาลุไม่อยากเลยหล่อไปอ่ะแก้เนี่ยขวาไปอ่ะเอริหลีบัวเนี่ยเยชูก็ปริศักก็บาลุเลยเตียฮ้อจนพบป่าวเหมือนเยชูก็เปตรุสิยောက်ล่ะเนี่ยก็เปตรุบาลุเลยสอติดล่ะไม่ติดล่ะติดเลยだมาไอ้เปตรุหลุได้อย่างเย็นไปล่ะไม่มีว่ะไม่มีจนเราหลุได้อย่างเนี่ยพยาติดล่ะไม่ติดล่ะသင်တို့နေနဲ့ကြမ်းပါခြင်းဖျားပေးမှာသင်တို့နေငွေကြေးဖျားပေးမှာသင်တို့နေနဲ့အကျိုးတွေကလွတ်မြောက်ခြင်းသင်တို့နေနဲ့အနာကမှာဘာလို့မှမသိဘုရားသခင်လမ်းပြမှာဘုရားလုပ်ပေးမှာမဟုတ်လေဒါဘုရားသခင်ကအရင်ဦးဆုံးနိုင်ငံတော်နဲ့ဖြောက်ခွဲခြင်းဘာလို့ခိုင်းလဲရှာခိုင်းနောက်မှမင်းတို့နေရင်ဘာလို့မလဲဘုရားမယ်အရင်ဆုံးမပေးဘူးဗျာ
ပေတရုကြီးကိုအရင်ဟုံးဆုံးပါလို့ခိုင်းလိုက်တယ်လားနောက်ကဘာလို့မနောက်ခိုင်းတခင်ယေရှုကကန်းဆက်ကလူတွေကိုတရားဟောရင်းနဲ့ဘေးနာပေတရုကြီးပါလို့နေရတယ်နားတော်ခြင်းနဲ့နားတော်နားမနှောင်းခြင်းနဲ့နားတော်ကသူပြေးလို့ရတယ်အေးကုန်းပေါ်ပါဆိုရင် तू ကနားထားခဲ့ပြီလေဒီဟောဆိုသူပြေးမှာအိမ်ပြေးအိမ်ပြန်မှာအခု तू ပါလို့ခိုင်းနေရတယ်လေလော်ဘေးနေတော့ကန်းဆက်နဲ့ခွာပြီးတော့ तू ကပြေးလို့မရဘူးယေရှုကတခါလဲပါလို့ချီးပြီးရောက်ပြီးလေပေါ်မှာဘသူနားတော်ခိုင်းတယ်ပေတရုကြီးကိုနှုတ်ကပတ်တော့နာတော့ဟဲ့ဟာနောက်ကတော့ကြာကြာကြာတဲ့ခါကျတော့ဖျားစကားကဘာဖြစ်စေလဲယုံကြည်ခြင်းကိုဖြစ်စေတယ်ဘာဖြစ်စေကြလဲအဲ့ဒီအထင်းထဲမှာဖျားစကားကြာတော့အဲ့ဒီယေရှုကိုယုံနဲ့ယုံကြည်ခြင်းကဘာလို့လာလဲသူ့ထဲမှာရောက်အဲ့ဒီယုံကြည်ခြင်းဖြစ်လာတဲ့အချိန်ကျတော့မှစကားတော်ပြတ်တော့ခါအဲလာပြီနော်စကားတော်ပြတ်တော့ခါနော်ကျွန်တော်တို့ဟိုမှာမန္တလေးမှာညဘက်သူများအစာလိုက်ပြီးတော့ကျွန်တော်မိတ်ဆွေပုံပြီဆိုတာရှိတယ်ဗျအကျုံးကလည်းရမ်းသားตัวตุ๊กยอสคาเปิ้ลก็มาอย่างปล่อยไปเปลี่ยนหมดโหมาญาญาแน่บีกาถั่วลงแล้วได้ไม่กางเลยญาไปสรเปลี่ยนออกมาไอ้เฉยอ่ะโหมาสกาบาลุเลยไม่เป็ดกูไอ้ตาเต็งมูเสียกันเลยเปียวว่าอานาอานาในคาเดียวบาเปียวเลยจ้ะจ้างสาถ่ายอยู่ตาสกาโหลเป็ดตัวค่ะเอ้มเฮ้ไอ้เนี่ยเจ้ามาโหมากะสกาเปียวเลยบาลุเลยเอ้ดิบะยีเนี่ยอ่ะเดี๋ยวช่วยจ้ะกูโหเนาะเอ้ตะคาลีจ่อเลยเนาะอหมุโดซองสรบาเนี่ยเปียวมายาကျန်ကျန်နဲ့ပြောမှာတော့ခရိယံမရဘူးဒါတော့မလာသေးတာငါအချိန်မရောက်သေးဘူးအမေကျန်လာတော့ဘုရားစကားတော့ပြတ်သွားပြတ်လာတယ်ငါအချိန်မရောက်သေးဘူးတခါတည်းလည်းကျန်ကျန်နဲ့လို့ရတာဒီမှာတကင်ရှုပါလို့လေတရားဟောပြီးတော့စကားတော့ပြတ်သွားခါရှိမုံရှင်နေရရဲ့တို့ရွှေပါပိုက်ကုန်ကိုချပါငါးတွေကိုအုပ်လိုက်ပါဟာပိုင်လိုက်ကြဟောတကင်ရှုပါရင်ထဲရရင်တို့ရွှေအဲ့ဒါကျွန်တော်မြားခဲ့ပြီးသွားပြီမြားတာမှတညာလုံးမြားအခုနေကင်းကြောင်တော့မနက်မိုးလေးသွားမြားမှာတော့ဘယ်ငါမိမှာလဲ तू သိတယ်နော် तू အတွေးခေါ် तू ရဲ့အတတ်ပညာအဖြစ်ဒါဖြစ်နိုင်လားလူပညာအဖြစ်ဘလုံးမမဖြစ်နိုင်တော့ဘူးဒါပေမဲ့အဲ့ဒီတခင်ရွှေနှုတ်ကပတ်တော်ကြားတဲ့ကောင်ဒီပုပ်ကိုယ်တော်ယေရှုရဲ့ယင်းပြီးကျွမ်းဝင်တဲ့ကောင်ဒီပုပ်ကိုယ်တော်ယေရှုကတာမန်မဟုတ်ဘူး तू သဘောပေါက်ပါတာမန်မဟုတ်ဒါကြောင့်ကျွန်တော်ဖျားနဲ့ယင်းပြီးဖို့လို့ဖယားနဲ့ရင်းနေတော့တခင်ရှုရဲ့အလေးလာသိလာတယ်။ဟာဒါတာမှာမဟုတ်ဘူး။ကိုရောတဲ့ကျွန်တော်တပြက်လုံးစူးစမ်းပြီးတော့ဘာလို့ပြီးသွားပြီလဲ။ဖမ်းပြီးသွားတခေါင်းတော်မရဘူးတဲ့။တို့ရတွင်အမိတ်ကောင်ရှိနေ။ကိုရောစကားအမိတ်ကောင်ရှိတဲ့ခါမှာကျွန်တော်ဘာလုပ်လဲ။ပိုက်ကောင်ချပါမယ်။ပိုက်ကောင်ကချတဲ့ခါမှာတဲ့။ပိုက်ကောင်စုံမတက်ဖလီနစ်မတက်။သူ့လေကစင်းနဲ့မလောက်လို့ရာကုတ်ယောဟန်လေခေါ်ရတယ်။ဖလီနစင်းတော့ဘာနဲ့ပြေးသွားလဲ။မာနဲ့ပြေးသွားတယ်။အော်ဂျန်ပြည့်တို့ရဲ့ဘဝမှာတခါမှဒီလိုငါးတွေမရခဲ့အပြည့်ပဲအပြည့်ပဲအပြည့်ပဲဒီဥပမာလေးတော့ကြည့်ပါမိတ်ဆွေပထမသူငါးဖန်းတော့ဟာတညလုံးဖန်းတော့ဟာသူ့ခွန်အားလားဘုရားခွန်အားလားပြည့်တို့ကြီးရဲ့ခွန်အားဘုရားကိုအမိပြုပြီလားကိုယ့်ရဲ့ဉာဏ်ကိုယ့်ရဲ့အင်အားကိုအမိပြုပြီတော့လားကိုယ့်ဉာဏ်ကိုယ့်အင်အားကိုယ့်အစွမ်းကိုအမိပြုပြီတော့အခုတစ်ခါရင်နဲ့ရရဲ့ကိုရွှေ့တဲ့အခါမှာတော့ตุขอล่ะพยาขอล่ะพยาขอตูลงฉินได้ลงกันล่ะพยาลงไฟลงลงกันล่ะพยาครับครับเนี่ยตลอดเลยมาลงโหลเลยเนาะแล้วพยาลงไฟน่ะลงโหลกูลงฉินน่ะลงป่ะล่ะไม่รู้ดีตะคอกมาตั้วพี่รอไปกองชะได้คามาเยชูกูอมีปิ๊บพี่รอล่ะกูขอนอสวนกูกูญานกูอมีปิ๊บล่ะเยชูกูอมีปิ๊บพี่รอพยาสกากูอมีปิ๊บพี่ลงล่ะพยาค้านให้เราลงป่ะมั้ยเราตะญาลงค้านน่ะเนาะตะคอกมาไม่อยากหรอกကြည့်နော်တကင်ရှုပါလေစကားတော့ပြတ်တော့ခါပေတရုမေတ္တာလုံးငါဖမ်းတာမရဘူးလားအေးရှိလိုက်တာလေလာဘေးနားမထိုင်နဲ့တကင်ရှုကလေဦးကျိုးသားပန်းသားတော့နော်ဟိုကန်ဆာအလေလေးရောက်ရောဒီဂါလိလဲအိုင်အလေလေးရောက်ရောယေရှုကပိုက်ကိုယူပါလို့လေပိုက်ကိုပြစ်ပေတရုမေမားလုံးနဲ့အေးရှိထိုင်နေအေးအေးအေးရှိနေရောက်စရီလေးတော့ပါနော်စရီတော့တမင်ကလေးချိန်တော့နော်အသာလေးမသာလေးမေးမေးအေးရှိလေးနော်အေးရှိလေးမေးနေငါမလုပ်မယ်ပိုက်ကိုချပြီးမင်းတော့ငါမလုပ်မယ်ပိုက်ကိုဆွဲယေရှုကတည်းနေမှာပိုက်ကိုလည်းကျူးစားပန်းသာဆိုအေးရပ်မေးမလာဘောနော်အဲ့လိုလုံးဝေးလားမလုံးဝေးပါဘူးဂျေဇုတော်ကိုနားလည်မှုမလဲဘူးလိုရတယ်နော်ဘုရားသခင်ကမှားစားဒါပေမဲ့ကျွန်တော်ရဲ့ဘဝသက်တာမှာအေးဆေးဆက်လက်နေတော့ထိုင်ကိုရက်ကလည်းထိုင်ကြည့်ဂျေဇုတော်ပဲကွာအဲ့လိုလို့လားမဟုတ်ဘူးပေတရုပဲနေပြန်လောပါတယ်ပေတရုပဲပိုက်ကိုချရပါတယ်ပေတရုပဲပိုက်ကိုဆွဲရပါတယ်ဒါပေမဲ့အဲ့ဒီခွန်အားဘူးစီရတယ်အဲ့ဒီလမ်းကြီးကဘုရားအခုခိုင်းတဲ့အမိတ်ကဘုရားဘုရ
များစီရလာပါဒါကြောင့်ချက်တော်စီတိုင်းဂျေဇုရောနဲ့တော်လာတဲ့ချင်းတော်လေးကျမ်းစာဖတ်ချင်သိရှိအောင်ဘုရားကလုပ်ပေးတာဆူတောင်းချင်သိရှိအောင်ဘုရားကလုပ်ပေးတာသူများကိုခွင့်လွှတ်နိုင်အောင်ဘုရားကလုပ်ပေးတာဒါပေမဲ့ခရစ်ယာန်အသက်တာထဲမှာကိုယ်ခွန်အားနဲ့လှုပ်ဆောင်ရတာမျိုးမဟုတ်ဘူးခရစ်ယာန်အသက်တာယုံကြည်သူဘုရားသားသမီးဆိုတော့ကလှုပ်ချင်းပေါ်မှာအခြေမခံထားဘူးလုတ်ပေးခြင်းပေါ်မှာအခြေခံရတယ်ဘသူကလုတ်ပေးမှလဲဖခင်ကလုတ်ပေးမှပေတရုကြီးသူ့ခွန်အားလဲဆိုငါပြန်မများကျင်တော့ဘူးစိတ်ပြတ်နေပြီဒါပေမဲ့ဖခင်ခွန်အားလုတ်ကပတ်တော်အထဲထဲမှာရောက်လာတဲ့အခါမှာဖခင်ခွန်အားကမင်းသွားဆိုတဲ့အခါမှာအဲ့ဒီအမိန့်ကိုနားခံပြီးတော့လုတ်တဲ့အခါမှာပိုက်ပေါ်စုံမတန်လေးနေမတန်ငါးတွေအများကြီးရတယ်ဆိုတော့ဆန္ဒနဲ့မှမဆုံးတော့ဘူးအဲ့ဒီငါးတွေရတဲ့အခါမှာပေတရုကြီးယေရှုခြေတော်ကိုဖတ်ပြီးတော့ကျွန်တော်စီကထွက်သွားပါကျွန်တော်မထိုက်တန်ပါဘူးကိုလိုနဲ့မထိုက်တန်ဤရှိပါတော့လေလူကိုများသောတဏှာဖြစ်စေတယ်အဲဒီစကားနဲ့ကြောင်ကန်းစားမှာပိုက်ကုန်တွေရောငါးတွေရောအားလုံးဖြေတွေရောအကုန်ဆုပ်ပြီးဘူးနောက်လိုက်သွားလေယေရှုကလိုက်သွားတယ်ခြေတော်ရစီတိုင်းတင်လို့လက်ရတယ်ဘုရားပေးနိုင်တော့ဒါပေမဲ့အဲဒီငါးတွေတော့လိုက်ဖို့လားယေရှုတော့လိုက်ဖို့လားလောကရာမလိုက်ဖို့မဟုတ်တော့လောကရာတွေဘုရားပေးနိုင်လားတင်လို့လက်ပတ်စံတင်လို့လက်ကားတင်လို့လက်အိမ်တင်လို့လက်စပင်းတယ်လို့လည်းအနာကမှာဘလို့အသက်ရှင်ရမှာဘုရားပေးနိုင်ပါတယ်ဒါပေမဲ့အဲ့ဒီຢာတွေနောက်လိုက်ဖို့လားဘယ်သူနောက်လိုက်ရမှာလဲယေရှုနောက်လိုက်ဒါတော့အဲ့ပုဂ္ဂိုလ်တော်ယေရှုနဲ့သင်ယဉ်ဒီကျွမ်းဝင်သွားရင်လေလောကမှာရှိခြင်းမရှိခြင်းအရေးမကြီးတော့အောင်မြင်ခြင်းမအောင်မြင်ခြင်းအရေးမကြီးတော့အဲ့ဒီဘုရားနဲ့အသက်ရှင်ခြင်းဟောဘုရားအောင်မြင်နေတာဖြစ်တယ်ဒါကြောင့်မို့ယေရှုခရစ်နဲ့ဘာလုပ်လို့လဲသိကျွမ်းဖို့လို့လေအဲ့ဒီဘုရားနဲ့သိကျွမ်းဖို့အဲ့ဒီဘုရားနဲ့မသိကျွမ်းရင်ပညာမဲ့သွားတယ်ပညာမဲ့သွားတယ်ဘာဖြစ်ပြီးဆုံးရှုံးပြီငါလူလူတို့ဒီပညာနေတော့ကြောင့်ဘာလုပ်ခြင်းတော့ရလဲဆုံးရှုံးနေတယ်။ဘာပညာလဲ။ထာဝရဘုရားကိုသိကျွမ်းခြင်းပညာ။သင်ဘုရားကိုသိကျွမ်းတော်သူဖြစ်ပါသည်။နောက်ဆုံးကျမ်းပါးပိုင်းနဲ့ဒီကုန်းချုပ်ပါမယ်။ရှင်ပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး၃အပိုင်း28ရှင်ပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး3အပိုင်း28 17 တက်ပို့ရှင်ပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး3အပိုင်း28ဖတ်ကြည့်အောင်နော်ဂျေဇုတော်၌တော်ငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌တော်ကြီးပွားကြတော်ထိုသခင်သည်ယခုမှစ၍ဟာဝန်ဤကာလပတ်တော်ဘုံတရီရှိတော်မူစေတည်းအာမင်ဘာနဲ့ကြီးပွားမလဲယေရှုတော်မှလည်းကောင်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌လည်းကောင်းဘာလို့အောင်လဲအဲကျွန်တော်တို့ကလောကအရာတွေမှာပဲကြီးပွားကြတာပတ်စံပဲကြီးပွားကြတာအောင်မြင်ကြတာကြော်ကြားကြတာနာမည်ကြီးကြတာလောကမှာပဲကြီးပွားကြတာကျမ်းစာဘုံမှာကြီးပွားပါအဲ့ဒီယေရှုကိုသိကျွမ်းခြင်းမှာဘာလို့ပါကျွန်တော်တို့ယေရှုခရစ်တော်ဘုရားကဘလို့ဘုရားမျိုးလဲဆိုတော့ကိုသိကျွမ်းမှာဘလို့ဘုရားမျိုးလဲနှစ်ချက်ကျွန်တော်ပြောတယ်ဘလို့ဘုရားလဲယေရှုတော်နဲ့ပြည့်တဲ့ဘုရားဖြစ်တယ်နံပါတ်၄သစ္စာနဲ့ပြည့်တဲ့ဘုရားဖြစ်တယ်ယေရှုတော်နဲ့ပြည့်သောကြောင့်သင်ကိုယေရှုပြုမဲ့ဘုရားဖြစ်တယ်သစ္စာနဲ့ပြည့်သောကြောင့်သင်ဘက်ကသဘောမတူပဲဘုရားဘောမှာယေရှုပြုတယ်သင်ဘက်ကဘုရားကိုအာမကူမခြင်းဘုရားကသင်ကိုမဆာမှာမဟုတ်ဘူးဟောဒါကြောင့်မို့ယေရှုတော်၌ကြီးပွားပါယေရှုတော်၌ကြီးပွားပါဆိုတာယေရှုတော်ဆိုတာသင်မှတ်ထားလိုက်ပါယေရှုတော်ညီမြခြင်းလုတ်ပေးသောတရားယေရှုတရားညီမြခြင်းလုတ်ပေးသောတရားယေရှုတော်ဆိုတာယေရှုခရစ်တော်ကိုယ်တိုင်ပဲဖြစ်တယ်အဲ့ဒီယေရှုခရစ်တော်ဘုရားကသင်အထဲမှာသင်ရှင်သောဝိညာဉ်တော်အဖြစ်ရှိနေတယ်ဘာလို့ရှိနေတယ်လုတ်ပေးဖို့ရှိနေတာလုတ်ပေးဖို့သင်ကိုမားစားခြင်းနဲ့ဘုရားဖြစ်တယ်ကျွန်တော်တို့ရဲ့အတွေးခေါ် mindset ကတခုခုဆိုဘာလို့အောင်လဲဘာလို့အောင်လဲလို့စဉ်းစားဒီနေ့ကျွန်တော်ကျမ်းစာပါပါသင်တာလုတ်ဖို့မဟုတ်နော်။ဘာလုတ်အောင်လဲဆိုပြီးလာသင်တာမဟုတ်။ယေရှုလုတ်ပေးမယ်ဆိုတဲ့အကြောင်းကိုလာသင်တာ။ဒါကြောင့်မို့အဲ့ဒီယေရှုကသင်အထင်ကနေလုတ်ပေးမှဖြစ်တယ်။ဘာလုတ်ပေးမှလဲ။ကျမ်းစာဖတ်ခြင်းလေးရှိအောင်၊ဆုတောင်းခြင်းလေးရှိအောင်၊သူများအောင်ခွင့်လွှတ်နိုင်အောင်၊ကျွန်တော်အပြစ်တွေကလွတ်မြောက်နိုင်အောင်၊ကျွန်တော်တို့အသက်တာတွေမှာဖခင်အလိုတော်တိုင်းအသက်ရှင်နိုင်အောင်၊လောကကြီးကိုအောင်မြင်အောင်၊အခက်ခဲတွေဒုက္ခအခက်ခဲတွေကြားနိုင်နိုင်ပြင်လင်းငြိမ်သက်ခြင်းအပြည့်နဲ့ယောဂါရှိပြီမဲ့အဲ့ဒီယောဂါကသင်ကိုဘာမှနှောက်ရှက်လို့မရတဲ့အတ္တတာနဲ့အသက်ရှင်နေအောင်ဘယ်သူကလုပ်ပြီးမှလဲအဲ့ဒီယေရှုကလုပ်ပြီးမှ
แต่ยังบอกเอริลงไปจีเน่อัตเชนจะพูดอย่างตัวตะเข่งขุดดอกพยาบุตีจวนเจนไอ้บาลูอ่ะเลยจีบวางเลยพยาบุจวนบาลูพูดเลยตีจวนพูดเลยแต่ยิ่งชูตีเก่งตะเข่งโอตีจวนอ่ะตีกูกูเลยพยาตีโอเคเลยพยาบาลูพยาบุเลยสู้ตีนี่สิบาลูพูดว่าเลยตีเอริพยาเนี่ยตีอัตเชนด้วยเอริพยาเนี่ยตีตีจวนมาบอกอีดรุ่นละหนูโยนตะลองตีเกเรพะยางารุดันทับมาพะยาง่ารุโกย้ายมาพะยางารุโกซีเยมาพะยาตะคุกุมะลองเยตะคุกุมะปี้เรพะยาอะลุเวตีดาตะเกเรจนเราโกโกเรพะยาเลยจนเราบ้ามามะลุขินเนี่ยจนเรากาวญีไปบีดาจนเราอะปิชิกินเนี่ยจนเราตัวละวากันมะลุบีดาอะเตชันบีดาจนเราเปาะปะมาเปาะโตตาอะพี้สีเปลี่ยนละไอ้คามาอะพี้แต่ยีตะควักขะมาได้ยาเลยอะพี้โหมะไนบีดาเลยอะพี้เลรีมะถ่มบีดาเลยအဖေငွားလေအဖေတို့လေမထိန်ပြရသေးဘူးအဖေဆုံးရှုံးနေမြအားလုံးပြန်ပေးတော့မပေးဘူးလားအဖေကဘာနဲ့စောင့်နေလဲဝေယုံနဲ့လက်စွန်းနဲ့ခြေနင်းနဲ့အစင်သေးဘာလုပ်နေရလဲစောင့်နေတာကောင်းကြီးပေးရင်ဘုံစောင့်နေတာဘယ်တော့မှပြန်လာမလဲတသက်လုံးပြန်လာတော့တသက်လုံးအဲ့ဒီကောင်းကြီးနဲ့ဝေးမှာဒါပေမဲ့ပြန်လာလိုက်ခါမှာအဖေတို့ဘာမှမလုပ်ဝေးသေးရပါ့မယ်ဆုံးရှုံးနေရင်အားလုံးပြန်ရလာမရအောင်လားပြန်ရဒါကြောင့်ကောင်းကြီးမြင်လာဆိုတာလှုပ်ချင်းပေါ်မှာအချိန်မကနာအောင်တော့တော်ဆက်ချင်တယ်ပါချီခနာကျွန်တော်ကတခုခုလုံမှာတခုခုကောင်းကြီးရမှာထင်တာတကယ်တော့ဖယားမခင်ကလေလုံပေးတဲ့ဖယားဖြစ်တယ်ကဘာဦးကစပြီးတော့ဖယားပြင်ဆင်ထားတဲ့စနစ်ကလုံပေးခြင်းစနစ်လို့ခေါ်တယ်ဒါကြောင့်မို့ကဘာဦးမှာဖယားမခင်ကအာရနဲ့အီးဝကိုဘာအသီးကိုမစားခိုင်းလဲကောင်းမကောင်းသိကျွမ်းရအပင်အသီးကိုမစားခိုင်းအဲ့ဒီအပင်အသီးကအပြည့်ရဲ့အသီးကိုမရဘူးအဲ့ဒီအပင်အသီးကဆုံးရှုံးမြင်သီးလို့လည်းမရင်းဘူးအဲ့ဒီအပင်အသီးကနာမည်ရမှာပေါ့လေကောင်းတာနဲ့မကောင်းတာနဲ့ဘာလို့ပါမလဲတနည်းအားဖြင့်အဲ့ဒီအသီးစားလိုက်ညံပွင့်သွားဖျားသခင်ကလူကိုညံပွင့်စေကြတာမပွင့်စေခြင်းလားမပွင့်စေခြင်းလို့ပေါ့ပွင့်စေခြင်းမှာတော့ဘာလို့လဲစားလို့ပြောမှာပေါ့ကောင်းတာနဲ့မကောင်းတာနဲ့ကိုဖျားသိကျွမ်းစေခြင်းလားမသိကျွမ်းစေခြင်းဘူးလားမကောင်းတာလည်းသိကြအောင်လို့လေမကောင်းတာလည်းသိကြအောင်လို့လေအဲ့ဒါကြောင့်အဲ့ဒီကိုဘာမလုပ်နဲ့မစားနဲ့နာမည်ဝါကောင်းမကောင်းကိုသိကြွအဲ့ဒီစားလိုက်ပြပါသိသွားမလဲကောင်းတာသိသွားမယ်ဒါမှမလုပ်နိုင်ဘူးအဲ့ဒီဒီစားလိုက်ပြပါသိသွားမယ်မကောင်းတာသိသွားမယ်မရှောင်နိုင်ဘာသာတရားရဲ့အနှစ်ချုပ်ကအဲ့ဒီဒီပဲဘာသာတရားအားလုံးဘာလို့လဲကောင်းတာကိုလုပ်မကောင်းတာကိုရှောင်ကောင်းတာကိုလူသိလားအဲ့ဒီဒီစားပြီးတဲ့အသိပါတယ်ဒါမှလုပ်နိုင်လားမလုပ်နိုင်မကောင်းတာကိုရှောင်အဲ့ဒီဒီစားပြီးရလွှဲချောင်းနေလားမချောင်းနိုင်ဘူးဒါကြောင့်မို့အဲ့ဒီကောင်းမကောင်းကိုလည်းမင်းသိကျွမ်းစရာမလိုဘူးသိကျွမ်းစရာမလိုဘာလို့သိကျွမ်းရမလဲမင်းငါ့ကိုသိကျွမ်းရမှာအာရနေအီဝါပြောရတာဘုသူသိကျွမ်းရမလဲဖယားကိုသိကျွမ်းရမှာငါမင်းရဲ့အသက်တာထဲမှာကောင်းတာလည်းမကောင်းတာကိုငါကိုယ်နဲ့ဘာလို့မလဲညှို့ချောင်းပေးမှာငါကိုယ်နဲ့လမ်းပြပေးမှာဖယားကသူ့နဲ့အသက်ရှင်နေကျင်တာလူကအဲ့ဒီဒီစားပြီးတဲ့မှာဖယားနဲ့အသက်မရှင်တော့ကိုကိုယ်တိုင်ပဲဘောင်ဆုံးဖြစ်တော့ကောင်းမကောင်းကိုဆုံးပြတော့အဲ့ဒါမှပြဿနာတက်တာကဘာမှာစစ်ပွဲတွေအခက်ခဲတွေပြဿနာတွေတက်တယ်ဆိုတော့ကလူကဖျားအောင်ရေးပယ်လိုက်ကိုယ့်ရဲ့အသိနဲ့ပဲကောင်းကောင်းဟောတော့လေဆုံးပြတော့အဲ့ဒီမှာတွားတာဒါကြောင့်မို့ကျွန်တော်တို့တက်တာမှာဘာလို့လို့လဲဖျားလို့လေထာဝရအသက်ရောက်ဖျားလို့လေလောကမှာဘယ်လန်းကိုရှောက်ရအောင်လဲဘာဆက်လုပ်ရအောင်လဲအားလုံးဘယ်သူပဲညွန်ကြမှာခါတော့ဖျားကသိရင်တိုးရင်းဖြစ်တယ်ဖျားကသိရင်ကိုညွန်ကြမှာဖြစ်တယ်ဒါကြောင့်မို့သိရင်ကောင်းမကောင်းသိကြမှာမဟုတ်ထာဝရဖျားကိုသိကြမှာဖြစ်တယ်အခင်ယေရှုခရစ်ကိုဘာလို့ရောက်မလဲ။သိကျွမ်းရတယ်။အဲဒီသိကျွမ်းခြင်းကသင်ရဲ့အသက်တာကိုမဆောင်တော့ဖြစ်တယ်။တခါလူပြောက်ကအိမ်ဒီမှာလှုပ်လှုပ်နေတာ။အဲဒီအိမ်ရှင်ကသူ့ကိုကြောက်ရွံ့ထုခိုင်းတာ။တစ်တေခွဲခိုင်းတာ။သူကပါဇက်ကနေဘာအော်လဲတဲ့။တခါခွဲတယ်တခါထုတယ်မှသူဘာအော်လဲ။အာဒံအာဒံဟဲ့တော့သူပါဇက်ကနေဘာအော်လဲ။အာဒံဘာကြောင့်လဲ။ဟေးအာဒံမင်းလှုပ်ခဲလို့ငါတို့ဘာလုပ်နေရလဲ။အေးအပြည့်ရခမသိခင်မှာပူခြင်းနာခြင်းဒုက္ခဆင်းရဲခြင်းတွေဘာလို့နေရလဲခံရမင်းသာအပြည့်မလုပ်ခဲ့ငါတို့ခံရမှာအေးမင်းအပြည့်လုပ်ခဲ့တော့ငါတို့ဘာလို့နေရလဲကြောက်နေထုနေရပြီသင်းနေဘာလို့နေရခွဲ तू ကသင်းခွဲတိုင်းကြောက်ထုတိုင်းမှာပေါက်တူးပေါက်တိုင်းမှာ तू ဘာအော်လဲဘာသက်ကနေအာဒံအေးအာဒံမင်းကြောက် तू အလုပ်ရှင်ကသူ့ကိုသတိထားမိဟာမင်းဘာလို့အဲ့လိုပေါက်တူးပေါက်တိုင်းသင်းခွဲတိုင်းမှာဘာသက်ကနေအာဒံအာဒံလို့ပြောဘာလို့ခေါ်တာဟာဆရာပဲဗေဒီအဲ့ဒီအာဒံကြောင့်ကျွန်တော်တို့ဒုက္ခရောက်တာသူအပြစ်လို့ကျွန်တော်ဗေဒီရတာအပြစ်ထဲရောက်တာအပြစ်ထဲရောက်ပြီးတော့အိုခြင်းနာခြင်းပေခြင်းဒုက္ခဆင်းရဲခြင်းတွေလောကမှာခံရတယ်ပြေးပါလို့အောင်မလဲပြေးပြီးတယ်မလို့မအပင်ငယ်သွားရအောင်မ
อาดันจองอาดันจองเอ้ยถ้าสมมุติว่าอาดันยังไม่ขึ้นมาถึงไหนงากูคีทุกตัวเมย์เนี่ยลองเองที่กูบอกงาแม่เขาเรียกของท่านาเมย์ตัวพุ่ยมาจีเนี่ยเนาะไอ้ที่ลองเองกูงาเปลี่ยนอะไรไอ้ที่เนี่ยเขาเรียกไอ้แดนเมย์ชีบาร์ดีตัวพุ่ยมาจีเนี่ยไอ้ที่เนี่ยกะกระบะชาบะแม่ลีขึ้นหนูเลยตัวพุ่ยมาจีเนี่ยโอเคจะมาพุ่ยมาอู้ที่รู้เนี่ยไอ้ที่เนี่ยตัวปารมาตีเนี่ยมาตะเคียนมาพ่นกันดําเนาะกู้ยินได้แล้วบ่อะไรเนี่ยกะกระบะชาบะแม่คลีสูลาเว้ยพ่นกันได้จี้กันได้ไถนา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 บ่ลงได้บ่ลงได้มาตะเคียนบ่ลงกันแลบ่จี้กันตะเย่นอกตะเย่อ้าวบ่วินจี้กันได้ไถนาซันไถนาสิทธิ์โหไถนาซันไถนาซันมาตะเคียนเปลี่ยนละเองบ่ใช่งาอเป็ดเด้มั้ยไถนาไถนาไถนาตรงเนี่ยนอกตะเคียนจะบ่ไถนาเนาะบ่ไถนาเนาะบ่ไปงาไปเพิ่นบ่แม่จี้ดอกบ่กว่าลูกขามาลูกคิดได้แต่ว่าไอ้เนี่ยก็เลยว่าลูกเนี่ยเปลี่ยนเนาะตาองค์เนี่ยมันแม่ก็ไม่ใช่หรอกตู้ทะเคียนเปลี่ยนมาเลยย่อเปลี่ยนแล้วเปลี่ยนแล้วทะเคียนอ่ะติดเลยเบยอยู่ยังต้องว่าเลยตาองค์เองยังต้องว่าเลยบ่ไม่ใช่หรอกง่าไม่ใช่หรอกง่าไม่ใช่หรอกอ่ะแล้วตู้จะไปบอกเลยมึงง่าคลีโอมึงพ่นขึ้นได้มั้ยล่ะโอเคฉันบ่รู้ว่ามันไม่ได้ทิ้งเอาทิ้งหาไปไม่ทิ้งได้กูฉันจี้มีได้กูง่าเลยจบแล้วเอ๊อ่าเมียวပြောခဲ့တယ်ဂတိတိုင်းပဲမင်းတကယ်လို့သာအဲ့ဒီလောင်အိမ်ကိုမဖွင့်ဘူးဆိုရင်မင်းကဒီလုပ်တွေမခိုင်းတော့မလို့ပဲအခုတော့ဘာဖြစ်လဲမင်းမှာအပြစ်ရှိသွားတဲ့ကြောင့်သွားထင်းသွားခွင်မြည်ကြီးသွားပေါ့ဒီတစ်ခါတော့ तू အားနိုင်နိုင်မခေါ်တော့ဘူးသူ့နာမည်သူပြန်ခေါ်ပေါ့နော်သူ့နာမည်သူခေါ်ပေါ့လို့လဲထင်းခွဲဘာလို့အားနိုင်မဲ့ဖြစ်တယ်လို့ညတော့ तू လည်းထိနိုင်လားမထိနိုင်ဘူးအားနိုင်မဲ့ဖြစ်မတင်နဲ့အားနိုင်တဲ့အေးကွာကအသီးပဲစားတာကျွန်တော်တော့ဆိုဘာလို့လဲအယွက်လေးပါပြုတ်တော့အယွက်လေးပါတုတ်စားနော်အယွက်တွေပြုတ်တော့အယွက်တွေပါတုတ်စားအသီးတွေလည်းကုန်အယွက်တွေလည်းကုန်နောက်ဆုံးမထူးတော့အမြစ်ပါတူးပြီးတော့ဘာလို့လဲဟာသွေးလေးတခင်ဖျားလိုက်ပြန်လိုက်ပြန်တော့ငါဆိုင်ပါလေအပင်ပဲရအောင်ပါလေနော်ကောင်းကောင်းတည်ကြရအပင်အမြစ်တောင်ရှာမတွေ့တော့နော်အာရန်အသီးပဲစားကျွန်တော်ဆိုဆိုရင်တပင်လုံးကုန်ပါနော်အာရန်ကြီးပဲသွားပြစ်မတင်နဲ့ကျွန်တော်လည်းထိနေလားမထိနိုင်ဘူးမရဘူးဒါကြောင့်မို့ကဘာဦးကဖျားမခင်ရလေကောင်းမကောင်းသိကျွမ်းရအပင်အသီးကိုမစားဆိုင်တာအဲ့ဒီကောင်းတာနဲ့မကောင်းတာတော့မင်းသိကျွမ်းနေရမလို့မင်းသိကျွမ်းရမှာကငါ့ကိုသိကျွမ်းရမှာအသက်ရှင်တော့ဘုရားကဘာလို့ရမှာလဲပြီးကျွမ်းမှာခြေတော်ရစီတိုင်းကျွန်တော်တို့ဘဝအသက်တာထဲမှာသင်သိကျွမ်းမှုလို့အသက်ရှင်တော့ဘုရားဖြစ်တယ်အဲ့ဒီဘုရားကသင်ကိုဂျေဇုပြုမှာဘုရားဖြစ်တယ်တစ်ခါမှလည်းတစ္ဆာနဲ့ပြည့်တဲ့ဘုရားဖြစ်တယ်သင်ဘက်ကအဲ့ဒီဘုရားကိုဂျေဇုပြုခွင့်မပေးခြင်းအဲ့ဒီဖះကတင့်ကိုမဆမ်းမှာမဟုတ်ဘူးအဲ့ဒီဖះကတင့်အပြစ်တော့လက်ဝါးကိုင်းမှာအသေးခံသွားတယ်တင့်အပြစ်တော့ဆက်ပြီးသွားတယ်ဂျေဇုပြုသွားတယ်လက်ဝါးကိုင်းမှာသုံးရမြောက်ဘုန်းလေးမှာရှင်ပြန်ထမြောက်သွားတယ်တင့်ဘက်ကမယုံမချင်းအဲ့ဒီအကျိုးခံစားမှာမဟုတ်ဘူးဖះကဂျေဇုနဲ့ပြည့်တယ်လို့တစ္ဆာနဲ့ပြည့်တယ်ဖះဖြစ်တယ်အဲ့ဒီဖះကတင့်တော်လမ်းပြခြင်းနဲ့ဖះတင့်ကိုမဆမ်းခြင်းနဲ့ဖះတင့်ကိုကောင်းကြီးပေးခြင်းနဲ့ဖះတင်ရမနမိုးလင်းတာနဲ့အဲ့ဒီဖះနဲ့တွားလဲရတယ်မတွားလဲရတယ်အဲ့ဒီဖះကိုအသက်တော်ကိုကူးဆောင်ဝင်ပေးရင်တော့အဲ့ဒီဘုရားကတင့်အသက်တော်ကိုကူးဆောင်ပါမယ်တင့်အသက်တော်အားလုံးကိုလှုပ်ခိုင်းတဲ့ဘုရားမဟုတ်တော့လှုပ်ပေးမယ်ဘုရားဖြစ်တယ်ထိုယေရှုခရစ်တော်ဘုရားကိုသိကျွမ်းပြီးတော့အဲ့ဒီပုံကိုယ်တော်ယေရှုနဲ့တွာလာခြင်းအဖြစ်လောကထဲမှာအောင်မြင်သောအသက်တော်နဲ့တမလုံးမှာလည်းသာဝရဒုက္ခချမ်းသာကိုဝင်စားသောအသက်တော်အသီးသီးခံစားမှုကြောင့်ဝင်ရပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေအာမင်